ဆင်းစက်ကြတရားကိုဟောဖို့ရဒီနေ့အရင်ကပညာသာဆင်းစက်ကြတရားဆိုတာကတော့အယိုးဆုံးပထမဒံတရားပါပဲဆင်းစက်ကြတရားပြီးလို့ရှိရင်တတိယဌာန်တရားကဒုတိယလို့ဆိုရမှာဆင်းစက်ကြတရားဆိုတာမရိတဲ့ပုဂ္ဂိုလ်ကြားပါလိမ့်မယ်ဘုရားဘာသာဆိုလို့ရှိရင်မစက်ကြတရားကတော်တော်သိနေတာပဲပြီးတော့နှုတ်တက်ကြက်ထားတဲ့ပုဂ္ဂိုလ်တွေကလည်းအများကြီးပဲရှိတယ်မစက်ကြအသင်းဖွဲ့ရင်းအများကြီးရှိပရိသနာတုတ်ကြီးကတော့ရိုးတော့ရိုးပါရဲ့လုပ်ငန်းရှင်လည်းဟုတ်ပါရဲ့ဒါပေမဲ့လည်းတုတ်ကြီးကရှိတယ်တုတ်ကြီးကရှိတော့အဲ့ဒီတုတ်ကတော့ကြက်ထားနေတဲ့ပုဂ္ဂိုလ်ကနည်းနည်းရှိသူကတော်တော်များအဲဓမ္မစက်ကြတုတ်ကတော့ခတ်တူလို့ဆိုတော့ကြက်ကြမဲ့ဆိုလည်းပဲသူကရတယ်နာရံဓမ္မစက်ကြအသင်ဖွဲ့လေရှိကြ။ဒီအတိုင်းရတိုင်းပဲ။မြတ်စွာဘုရားရှင်ဥစွာဟောတဲ့တရားဆိုပြီးတော့လည်းအာလုံးသောဘုရားဘာသာဝင်ပုဂ္ဂိုလ်တွေအလေးမြတ်ပြုပြီးတော့ပြောကြဟောကြ။ဒီတရားကအနာယူနေတဲ့တရားပါ။အဲဘုန်းကြီးလည်းပဲဒီမှာသာသနာ့ဣဒာမှာကိုနှစ်ခါလောက်လာရှိပါပြီဟောဘူးလား။ဒီပြည့်နေရာတွေမှာလည်းအကြောင်းအရာဆိုဓမ္မစက်ကြတရားဆိုခဏခဏဟောနေရတာ။ဒါပေမဲ့လည်းအခုဗာနဲ့ဖန်ထားပြီးတော့နောက်လည်းမှတ်တမ်းပြရအောင်။နောက်လည်းနာကျင်တဲ့ပုဂ္ဂိုလ်တွေလည်းလွယ်တူနားရအောင်လို့ဟောပါအောင်လို့ကြောက်တာနဲ့ဘုရားကိုဟောရအောင်။မကြခင်ကပဲတတိပဌာန်တရားဟောတော့အဲဒီတတိပဌာန်ထဲမှာလည်းဓမ္မ ानु ပသနာပိုင်းသစ္စာလေးပါးအပိုင်းပါ။အဲသစ္စာလေးပါးတရားမကြင်ကအကျယ်တွင်းကျယ်ကြီးပဲဟောတာပဲ။ကျားကြီးဟောနေ။ဘုဓမ္မစက်ကြတရားလည်းအဲဒီသစ္စာလေးပါးတရားဟောရမှာပဲ။ကိုတော့ကလောဘထပြီးဟောရအောင်။ဘုရင်လောကအခုပြောနေတယ်ပြောရဆိုဆိုရင်ကြပြအောင်ပြန်ဖွင့်တယ်လို့ဒီလိုပြောကြတယ်ကိုသူ့အဲဒီလိုပဲဖြစ်တယ်အဟောင်းပဲဖြစ်နေပါသို့သော်နည်းနည်းတော့ထူမှာပေါ့လေဓမ္မစက်ကြဆိုဓမ္မစက်ကြအသွားပေါ့လေနည်းနည်းတော့ထူဒီဓမ္မစက်ကြတရားကိုသံဃာနာရင်ဆရာတွေကနိဂေ9ရောင်ပန်ယုတ်တနိဂေမှာသံဃာနာတင်ထားပါတယ်ဒီကနိဂေသို့အရှိကြီးတွေသံဃာနာတင်ထားတာကိုဒီကနိဂေခေါ်တယ်ဒီကဆိုအရှိကိုတို့ကြီးအခြေကြီး30နဲ့30ရှိတယ်။အဲဒါတွေကတန်ခါလာတန်ခါဒီကနေ့ရဲ့မေဇီမာနီကဲတဲ့အဲမရှိမတို့အလားစားတယ်။ဒါတော့ပန်ယုတ်တနီကဲတဲ့ပန်ယုတ်တနီကဲဆိုတာကတော့စရဆိုင်ရာတွေချက်ပြီးတော့ဟောတာ။ဥပမာသာဂါထဝဲကဆိုရင်အမေးအဖြေတွေနဲ့ဂါရာတွေနဲ့စဆိုင်တဲ့ဥစ္စာတွေကိုအဲဒီပိုင်းကဟောတာ။နိဒာနာဝေကဆိုရင်အကြောင်းအကြောင်းအကျိုးပရိစ္ဆသမုပ္ပါဒ်နဲ့ဆိုင်တဲ့ဟာတွေအဲ့ဒီမှာဆုပြီးတော့ဟောတာခန္ဓာဝေကဆိုတော့ခန္ဓာ၅ပါးနဲ့စပြီးဟောတာတဲ့တရားတွေခန္ဓာဝေကပါယုဒီထဲမှာလည်းအသေးစိတ်ဒီပါသွားသေးတဲ့ဆရာဆရာတွေဓာတုပါယုတို့မတ္တပါယုတို့ဘာလို့ဓာတွေပါသွားသေးလဲသာလာယရဏဝေကပါယုဆိုလဲအာယရဏ၆ပါးနဲ့စတာတွေဟောမဟာဝေကပါယုဆိုတော့အဲ့ဒီမှာတော့အဲမြင့်မြတ်တဲ့တရားတွေပါပဲအများကြီးပဲဒီကတော့ပရမမဂ်ရှင်ပါမဂ်ရှင်ပါတရားတွေနဲ့စပြီးဟောတယ်နောက်ကိုမိုးစင်နဲ့စပြီးတော့ဟောတယ်အဲဒီပါတို့တတိပဌာန်တို့သမဂ္ဂရာန်တို့သစ္စာ၄ပါးအဲ့ဒါကိုချက်ပြီးတော့ဟောအဲဒီတည်းမှာသစ္စာ၄ပါးအပိုင်းမှာသစ္စာ၄ပါးနဲ့စပြီးတော့ဟောတဲ့တရားပိုင်းတည်းမှာသံဃာကတင်ထားတယ်ဓမ္မစကြာတရားဆိုတော့သာသနာ၏အမှုအစကဆိုတော့သူတခန္ဓာနာသံဃာနာတင်လာတဲ့တခန္ဓာနာအထုတလည်းရှိကြရတော့ကောင်းတာပဲဒါပေမဲ့လည်းအဲ့ဒီမှာအထုတလည်းမဟုတ်ဘူးသာမာမဲ့သိနေတုတ်တယ်လို့ပါပဲသူဒီရလာတွေပါလေတဲ့ထိုးရည်တွေသူစားတူတူပါပဲသူသံဃာနာတင်လာတယ်အထုလည်းတော့မဟုတ်ဘူးလို့ဘယ်လိုသံဃာနာတင်ထားတယ်လဲဆိုသံဃာနာတင်မှုအချိန်ကစခွာရမှာဦးသိရင်ဝါလျှောက်တယ်ကျေကျေပဲဟောပါလေဟာကျေကျေခွာရမှာသူကကြိုးကြွေးတယ်သူတိတ်ပနေကသကောတာကလည်းနှင်းနှီးကလေးပါတော့သူကကကျိုးပြောမှမကုန်ဘူးသူကအဲတစ်ခါဆိုလို့ရှိရင်ဘုန်းကြီးတရားဟောရင်သူကကုန်းကုန်မကုန်ဘူးသူကဧဝမေသုဒ္ဓံဧကံသမယံဘဂဝါဘာရဏတိယဝိရတိဟိပိပတ္တနေမိဂရာယေဒါကနိဒံနိဒံဆိုတာဟာတရားဟောတဲ့ပုဂ္ဂိုလ်ဤသို့တရားကိုဘယ်သူဟောတယ်ဆိုတာကိုအဲဒီဟောတဲ့ပုဂ္ဂိုလ်ကိုဖော်ပြမေယထေသမှာဟောတယ်ဆိုဟောရဌာနကိုဟောပြအကြောင်းရှိသေးလို့ရှင်လဲဘာအကြောင်းကြောင့်ဟောတယ်ဆိုတာလေးလေးပေါ်ပြအဲ့ဒါဏိဒံခေါ်ဘုရားကကျမ်းစာဥတည်ကြီးတော့လေဏိဒံဆိုတာပါတာကို
ဒီနိဒာကျမ်းစာအုပ်တွေကဒီကျမ်းစာအုပ်ဘာလို့ရေးရတယ်ဘယ်သူကရေးတယ်အဲဘယ်ရဌာနမှာရေးတယ်ဘာအကြောင်းပြုပြီးတော့ရေးတယ်ဘယ်လိုရည်ရွယ်ချက်နဲ့ဘယ်လိုအစီအစဉ်နဲ့ဒီထဲမှာဘာတွေဘာတွေကိုရေးသွားတယ်ဗျာတွေကဘယ်လိုကောင်းနေစားတယ်ချင်းကြီးကျူးပြီးတော့နေတန်းသူကကျန်းစာအုပ်ဒီမှာရေးရအဲ့ဒါလိုပဲကိုညဇာပြာဟောတဲ့တရားတော်တွေသင်္ဃာနာတင်တဲ့အခါကလာသင်္ဃာနာတင်မထေကမထေညာကနောင်လာနောက်သားတွေကိုဒီတော့အကြောင်းသိအောင်လို့နေတန်းသူကခေါ်ပြရတယ်သူနေတန်းကအတူတူဘာမှမရှိဘူးဒေဝမေသူတံဧကသမယံဘဂဝါပါရမတိယဝိရတိဣတိပတ္တနမိကဒါယေတတခောဘဂဝါဘိကဝမန္တေတိဘိကောတိအဲတတဘဂဝါဘိကဝတတဘဂဝါပစ္စဝိကေဘိကဝမန္တေတိဆိုပြီးတော့ဒီလောက်ပဲဘုရားဘာမှမမြောက်ဘာမှမြောက်တော့တူတူလေးရေနေတာကဒါဘုန်းကြီးတွေဒီနေတာကချက်အောင်မယ်ချက်မှလည်းရှင်းဖို့မချက်လို့ရှိရင်ညဇာဖျားတရားဥဟောပြီးတော့ဒီတာကတူလုံးအာကြည့်အဲဒါဆိုလည်းသူဏိဒံရှိဥစွာသွားရအောင်ဗန္တေကသဗ္ဗအရှင်မာကသဗ္ဗမေကျွန်းတော်သည်ဧဝံဤသောသူတံကြာဘူးပါသည်ရှင်ဖျားသင်္ကန္နာမထေရသင်္ကန္နာတင်လုံးကဖြည့်ပထမသင်္ကန္နာတင်တော့ဉာဏ်စွာပြပြိဏိဗံစံပြီးတဲ့နောက်သုံးလလုံးလို့လေးလာတဲ့ရောက်တဲ့အခါကာလသင်္ကန္နာတင်ကြရှိဥစွာဝိညာဉ်ဝိညာဉ်ပြီးတော့ဒီကနေကမေဇိမနေကစသည်ပြန်ပါပဲတင်လာနောက်ပါရုဒ္ဓနိကေရောက်တဲ့အခါဒီကြတော့ရှင်မာကသဗ္ဗကြီးကမေဘုံတွေအရရသင်မှာမပါဘူးဆိုတော့လည်းပဲဟိုအစနာကနေမေဘုံပြောထားတာနဲ့နောက်လည်းဒီလိုမေးမှာပဲဆိုတာဒါသိရတယ်။ဓမ္မစကပုဒ္ဒနာတုတ်တံအာဟုသောအာနန္ဒဒေနပါတိတံကာထပါတိတံဒီလိုမေးရမှာပဲ။ဒါမေဘုံကတော့တရိုက်တော့မရှိဘူး။ဟိုဒီနေ့တော့အစနာကမေဘုံလည်းနည်းနည်းပါးပါးပြတယ်သောသောအာနန္ဒငါရှိအာနန္ဒဓမ္မစကပူရဏသုတ်တံဓမ္မစကပူရဏမိရောသုတ်ကိုကေနပဲပုဂ္ဂိုလ်သည်မာတိတံဟောထားပါသည်နိဒီလိုကသူဟောတယ်လေကာထအဘေရတေတနဲ့မာတိတံဟောထားပါသည်နိကထံဘဲသို့မာတိတံဟောထားပါသည်နိဘေရတေတဟောတယ်လေဘယ်လိုဟောထားတယ်လဲမလို့မေးရမှာပဲဒီတော့ဘယ်တော့မေးရင်ဒီဟာဖြေလို့ရတယ်အဲဒီလိုမေးတော့အရှင်အာနန္ဒကဖြေတာကဧဝံမေတုတ္တမန္တေကသဗ္ဗရှင်မကသဗ္ဗမေကျွန်တော်သည်ဧဝံဤသို့ဤဆိုလတံအတိုင်းသူတံကြာနာမှတ်သားရဘူးပါသည်ရှင်ဖုရားကျွန်ုပ်ဒီလိုပဲကြားဘူးပါလေဓမ္မစကြာတရားဟောတော့ကသူကိုယ်တိုင်တော့နားလာတာမဟုတ်ပဲဟာဘူးဒီလိုပြောမှာလေဧဝံမေတုတ္တဒီလိုကြားဘူးလေပြောမှာဒီမဲ့ကြတရားဟောတော့ငါနားလာတာဒီဆိုရင်ငါဥပဲတည့်ရိုက်နားတာသူတို့ပဲရှိတယ်ဒီလိုကြားနားရပါတယ်ကြားဘူးပါပဲဧကံသမယံခါရပါ၌ဘဂဝါဘုံတော်ကြီးတော်မြတ်စွာဘုရားသည်ဘာရန်တိယံဘာရန်တိမြို့၌ဝါဘာရန်တိမြို့အနီး၌ဤတိပဒနေအရာယနာပုဂ္ဂိုလ်များတို့ဤသက်ဆင်းရာကျေရာဖြစ်သောကြောင့်ဣတိပရဏာမြည်စီတော့မိဂရာရေသာတော်အပင်မဲ့ပေးရာဖြစ်သောကြောင့်မိဂရာရဟုခေါ်တော့မိဂရာဝန်တော်၌ဝိရတိသတင်းသုံးနေတော်မူပါ၏သာတော်မှာဘုံတော်ကြီးတော်မြတ်စွာဘုရားမာရန်တိမြို့အနီးဣတိပတနလို့လည်းခေါ်တဲ့မိဂရာဝန်တော်ရမှာသတင်းသုံးနေပါလေဒီလိုကြားဘူးတာပါပဲနောက်ခုတရားဥဒ္ဒရာပုဂ္ဂိုလ်တွေတွေ့ပါတယ်ဗာရာဏသီနဲ့သိမ့်မွေဦးနီးနီးပါပဲဒါတွေမှာယောကနေပြီးတော့မြင်လဲလေးပါလိမတော်ကားလေးစီပါနေနီးနီးပါပဲသိမ့်မွေလာပါဦးအဲမိဂရာအောင်တော်ဆိုရှင်းတော့တော်ပေါ်တယ်အခုတော့အခုတော့လည်းတော်မဟုတ်ပါဘူးအခုတော့သမင်းလေးပါလိရှိအောင်လို့အစိုးရအလုပ်ထားလို့အခုတော့သမင်းလေးပါလိပဲရှိအဲဒီမှာဥယျာဉ်သဘောပေါ်တယ်အစတုန်းကလည်းဘာမှတော့မရှိပါဘူးအဲသာဝေပါရှိလူတွေလည်းပဲပါဝင်နေအနီးပါမှာရှိနေတာပါပဲဒီနာမှာတော်မဟုတ်တော့ခြေတုံးကတော့တော်နေမှာဣတိပတနဣတိဆိုတာယသေနေမာတော့ကိုဘုရားယန္တာပုဂ္ဂိုလ်တွေကိုဣတိလို့ခေါ်တယ်ဘုရားယန္တာပုဂ္ဂိုလ်တွေအထူးအားဖြင့်ပစ္စိကဗုဒ္ဓတွေတဲ့ပစ္စိကဗုဒ္ဓတွေဟာဣမွန်တာဝေကြွလို့ရှိရင်
မိကနေပြီးတော့ကောင်းငင်ပြန်တက်ပြီးကြွရရတယ်တဲ့ကောင်းငင်လာပြီးတော့လည်းသင်မဥပ္ပယူရတင်လာကြတယ်ဆိုတာပေါ့လည်းသင်မလာကြအဲဥပ္ပယူချင်းကြုံကဒီလာဒီကနေပြီးဟိုနာနမူလိုင်းဆိုတာကြွတ်နေမှာတက်ရဆင်းရဖြစ်လို့တဲ့ဣတိပတနာလို့ခေါ်ရဲ့ညသွားပြာများပွင့်လာတဲ့ခါကာလကြတော့လည်းတရားဥဟောလို့ရှိရင်ဒီမှာလာရောက်ပြီးတော့ဟောတယ်တဲ့အချို့အချို့သောမြတ်စွာဘုရားတွေအကောင်းငါကြွလာပြီးဒီမှာဆင်းလာတယ်ဣတိပတနာမြတ်စွာဘုရားတွေဆင်းသိတယ်အခုဂေါတမမြတ်စွာဘုရားကတော့အကောင်းငါကြွလာတာတော့မဟုတ်ဘူးသူကတော့ဒီတိုင်းနဲ့ညီရင်ကနေပြီးတော့သင်တိုင်းလျှောက်ပြီးတော့ကြွလာဒါလမ်းမှာဆောင်ရွက်စရာကိစ္စလေးတွေရှိတယ်ညီရင်ကပဲကြွလာတယ်လို့ဆိုတယ်လို့အဲဒါဘုရားယဟနာပစ္စိကဗုဒ္ဓါတို့ကောင်းငင်တို့တဲ့ရကောင်းငင်မှသက်စင်းရဖြစ်လို့တဲ့ဣတိပတနာလို့ခေါ်တယ်တဲ့ဗျာသာသမင်းနေဘေးမဲ့ပေးရလို့မိဂဒါယမိဂဒါယမိဂကသာသမင်းဒါယကတော့သာသမင်းတော့သာတို့ဤဘေးမဲ့တော့ပေါ့မိဂဒါယလို့ခေါ်တယ်မိဂဒါအောင်ဆိုပြီးတော့မှာကနာဘာဓာဏအဲဒီမိဂဒါအောင်တော့ရမှာဘုန်းတော်ကြီးရမြတ်စွာဘုရားအခါတဘာဣကံသမင်းအခါတဘာလို့ဆိုသမီးညာခါရဝါလို့ဆိုတာကညာစွာဘုရားဘုရားပွင့်တော်မူပြီးတဲ့နောက်ဘယ်တော့ကြာတဲ့အခါဘယ်နေ့ဘယ်ရက်ဥမာဝါဇုလာကြီးနေ့တို့ဘာလို့ဒီလိုထည့်ကြတော့ကောင်းတာပေါ့လေဘူးနေအရင်ဘယ်နှခုနှစ်တို့ဘာမာတကြီးဘယ်နှခုနှစ်ဘာထည့်ကြတော့ကောင်းဒါပေမဲ့လို့ထည့်မထားဘူးပြီးတဲ့ပြီးနေတာပြီးပေမဲ့အဲ့ဒီဥမာဧကံသမေအခါရဝါဆိုပြီးဒီလိုထားတယ်ဘာလို့လဲဒီလိုထားတယ်လို့နောင်ဆောင်လို့မှလို့လွယ်အောင်လို့တဲ့တုတ်တိုင်းတုတ်တိုင်းတခါတည်းဒီလိုဘူးနေတကြီးဒီနေ့လျှောက်လုထားလို့ရှိရင်မှားရတာထည့်မှာပေါ့ပါကြတဲ့ပုံကိုယ်ဒီမှာခဲ့မယ်လုတ်တဲ့အောက်ကိုဆောင်းထားတော့ဒီကအခုခေတ်လို့စာအုပ်တွေနဲ့ရိုက်ထားရင်တော့တော်သားပါလွယ်သားပါဆိုဘုရုံးကစာအုပ်တွေနဲ့ကမဟုတ်နှုတ်တဲ့ကဆိုတော့မှားဆောင်ရတာခဲ့နေမလို့လို့တဲ့မှားရဆောင်ရလွယ်အောင်လို့ဧကသမီးအခါတဘာလို့ကမညထားရင်ခါတဘာဆိုတော့လွယ်တယ်ဟိုတုတ်လဲဧကသမီးဒီတုတ်လဲဧကသမီးအားလုံးတုတ်ဒီဧကသမီးကြီးလဲဆိုတော့သူကလွယ်တယ်တော့မှားတော့သူကလွယ်အဲကြောင့်ခုနေ့ခါကာလကြတော့ဒီတုတ်တွေရဲ့အစင်းတွေဘယ်တုတ်ကအရင်ကြတယ်ဘယ်တုတ်ကနောက်ကြတယ်ဘယ်နှစ်ခုနှစ်မှာဟောတယ်ဘယ်နှစ်မှာဟောတယ်ဆိုတာတုတ်တွေကိုလိုက်ပြီးတော့စီစစ်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်အခုတော့သိတယ်ဘယ်တုတ်ကအရင်ကြမှန်းလဲတချို့ဟာတွေကဘယ်ချိန်ဟောထားမှန်းမသိဘူးဟာလည်းပါရည်ရှင်းတယ်ဒီဓမ္မစကားပုရဏတုဓမ္မစကြာတုတ်ကတော့ရှင်းဥသာဟောတယ်ဆိုတာတက္ကရာတွေဘာတွေကသူ့အတိလင်းဆိုထားလို့ပြီးတော့လည်းပဲဟိုပါဠိတော်တွေမှာလည်းနည်းနည်းပါးပါးသူအစအသွေလေးတွေရှိပါလေ။ဘုရားကကြွပြီးတော့ရှင်းဥစွာတရားဟောပုံလေးပါလေ။အကြောင်းလေးတို့ကြတော့ဟောတော့ပေါ်လာ။အဲ့ဒါလေးတွေလည်းရှာ။အဲ့ဒါကြောင့်ဒီတုတ်ကတော့ထင်ရှားတော်ပါလေရဲ့ဥစ္စာ။အဲ့ဒါကာရဘာမှာတဲ့ဘုန်းတော်ကြီးတို့များဆိုတာဘုရားဘာလံပြီးမျိုးအနိတိပဒနာလို့ခေါ်တဲ့မိဂရအောင်တော်ရမှာ။သတင်းသုံးနေတော်မူပါသည်။သတင်းသုံးနေတော်မူရဲ့လို့ကျွန်တော်ကြားသိရပါသည်။မင်္ဂလာသောသောကသတင်းသုံးနေတာလည်းမဟုတ်ခုမှတရားဟောတာနေမှရောက်လာပြီးဟောတာဒါပေမဲ့အဲ့ဒီကနောက်တော့ဆက်ပြီးတော့သတင်းသုံးဒါကြောင့်မလို့ဝူးရတဲ့ဒီသတင်းသုံးနေတော်မူဤဆိုပြီးတော့ပဲဒီလိုပဲဒေသနာမှာတင်တာသတ္တရထောသောသတင်းသုံးနေတော်မူသောအခါကာလ၌ဘုရားဘုန်းတော်ကြီးတော်များဆောကြားသည်မြတ်စွာဘုရား၅ပါးအစုရှိကုန်သောဘိက္ခုယဟန်တို့ကိုအာမန္တေတိမိန့်တော်မူ၏အာမန္တေတိမိမ့်မြဟောကြားတော်မူ၏သာသနာပြရှင်ဆွေကြီးယဟန်တွေကိုမိမ့်မြတော်မူပါれဘယ်လိုမိမ့်မြသလဲဆိုဒွေမေဘေခွေအန္တာဘဝစီတေနာနာသေဝိတာဝအတမေတွေယောဇာယံကာမေသူကာမသူကံလိကနုယောကောဒီနောကာမောဘောထုဇဏီကောအနာရိယောအနာထသံဤတောယောဇာယံအတ္တကိလမတံယောကောဒုက္ခောအနာရိယောအနာထသံဤတောဣတိကောဘိက္ခေဥပ္ပအနေနုပကမမသိမာပရိပရာတတကတိနအဘိဓမ္မုဒ္ဓါသက္ခုကရဏီညာနာကရဏီဥပသမာယအဘိညာယသမ္ဘောဓာယနိဗ္ဗာနာယသံဝရတိစရိယံအဲဒီတော့ငါးငါးတင်ထားပါလေဒါပဲမဲ့လို့မိတရားကိုဟောဖို့ရအတွက်မြတ်စွာဘုရားရှိကဒီစဉ်ကြွလာခဲ့ဘုံနေကြွလာလို့ရောက်တဲ့ခါကလာမြင်ဆွေကြီး၅ဦးနဲ့အေးတရားနာအောင်လို့တိုက်တွန်းရဘုံနေဒါတွေကတော့ဟောပြကြတယ်အကောင်းဆုံးဟောတယ်ဒီမှာဟောပြမှာတော့ဒီမှာဒီသုံးမှာဟောပြမှာသိရင်သုတ်တယ်မှာတော့ပြထားပါသိရင်သုတ်မှာတော့ဟောရင်ပါဒရာတိသုတ်
အရိယပရိယေသနာတုတ်လေလဲခေါ်တယ်ဘာသာရာတိတုတ်လေခေါ်တယ်မေဇိမနိကေမအဲ့ဒီတုတ်မှာတော့ပြောပြတယ်အဲ့ဒီတုတ်မှာလည်းဆိုတာဆရာဆရာကြီးတော်မူပြီးတဲ့နောက်အဲ့ဒီတရားဟောကြွားသွားပုံနဲ့ဒီတုတ်ကအချီတိတ်လာတာဆရာချီတဲလာလဲဆိုတော့ तू ကရှာမိချင်းနှမျိုးကနေပြီးတော့ချီတဲလာရှာမိချင်းနှမျိုးရှိတယ်အရိယာမြတ်သောရှာမင်းကြီးအနာရိယာမမြတ်သောရှာမင်းကြီးမျိုးရှိတယ်ဒီကစားချီတဲ့လားမမြတ်သောရှာမင်းကြီးဆိုတာကတော့သတ္တဝါတွေဟာသူအားဖြင့်တော့လူတွေပေါ့လူတွေဟာဇာတိတည်းမှာဖြစ်ချင်းသဘောရှိနေတာပဲကိုယ့်ကိုယ်ကလည်းပဲဘဝအတိပရိသေနေပြီးတော့ဖြစ်လာခဲ့နောင်လည်းပဲဖြစ်ဖို့ရအကြောင်းရှိသေးတယ်ဖြစ်ချင်းသဘောတွေမကုန်သေးဘူးဒါလည်းကနေဒီကိုခန္ဓာဝင်ဖြစ်ချင်းသဘောရှိနေလေးရတဲ့အထက်ဖြစ်ချင်းသဘောရှိတာတွေကလိုက်ရှားနေတယ်ဖြစ်ချင်းသဘောရှိတဲ့ဥစ္စာတွေပဲသူအကောင်းမှပြီးအာကိုစရာမှပြီးရှားနေကိုတကိုယ်တည်းဖြစ်ရလို့ဒုက္ခရောက်နေရတဲ့အထက်ဒါလည်းမှသူညာကိုယ်တွေဖြစ်တဲ့ဥစ္စာတွေသူလိုက်ရှားနေဒါလို့ဆိုလိုတာပေါ့ကိုကအိုချင်းသဘောရှိနေတာပဲတဲ့မအိုသေးတဲ့ပုဂ္ဂိုလ်တွေလည်းအိုအောင်မယ်နေကြတယ်ဟုတ်လားမိုးသေးတဲ့ပုဂ္ဂိုလ်တွေအခုနေတော့ချင်းဒီလိုနုနုရှိအောင်မှာပေါ့သူကဒါလည်းတနေ့ကြအိုးရအောင်မှာကိုကြီးတွေအွားကြီးတွေကြည့်အောင်ဒီတိုင်းဆိုတော့သူကနေသာထိုင်သာရှိသေးချာစဉ်းစားလိုက်တော့တနေ့ကြတော့ချင်းဒီလိုဥစ္စာကြီးရှိအောင်မှာပဲဆိုတော့တဲနေရမကြဘူးကိုကြီးတွေအွားကြီးတွေတုံတုံချီကြီးတွေဒါတွေကြည့်အောင်တနေ့ကြတော့အဲဒီလိုပူရတဲ့သဘောကြီးကိုရှိနေတာလေအချို့ပုဂ္ဂိုလ်ကတကယ်ကိုအဲ့ဒီအချိန်ပိုင်းရောက်နေသူလည်းအိုးနေပါလေဥရတဲ့သဘောရှိနေတဲ့ပုဂ္ဂိုလ်တွေကဥရတဲ့တရားတွေကိုရှာတယ်ဥရတဲ့တရားတွေဥရတဲ့တရားတွေကိုကဥနေရတယ်အထင်သူများဥသာရလိုက်ပြီးတော့ရှာနေတယ်ကိုကမကြမ်းမှာနာရတဲ့သဘောရှိနေတာတကုတ်ခန္ဓာကြီးအကြောင်းမြင်ညို့လို့ရှင်မကြမ်းမှာနာရတဲ့သဘောရှိဒါတွေကနေပြီးတော့ကိုလိုမကြမ်းမှာနာရတဲ့ခန္ဓာတွေဒါလေးလိုက်ပြီးတော့ရှားနေတယ်တကူကမကြမ်းမာတာဖြစ်နေလို့ရှိရင်တော့ကြမ်းမာတဲ့ဥစ္စာတွေရှားအခုတော့မကြမ်းမာတဲ့ဥစ္စာတွေသူလိုက်ရှားဘာတွေလဲဆိုတာကတော့သူကပေါ်တော့ပေါ်နေပါဘူးသူကညစာပြာရုပ်တက်မခေါ်သေးဘူးသူကသူ့လုံးလေးတွေပေါ်လို့စာရေးဆရာကလည်းစာရေးဆရာတွေကတချို့ညာဒီလိုပဲစောစောကမခေါ်သေးဘူးသူကနောက်အောင်ကြမ်းမာတော့ခေါ်လာတာသူ့လုံးလေးညစာပြာသူ့လုံးလေးတွေခေါ်တယ်အဲ့တော့ဘဝအတိတ်ဖြစ်ခြင်းသဘောရှိတာကမိမိကိုဖြစ်ခြင်းသဘောရှိဖြစ်ခြင်းသဘောရှိတာတွေရှားနေပါလေပါလေစဉ်းစားမှာပူခြင်းသဘောရှိတယ်ဥခြင်းသဘောရှိတယ်တရားတွေပါလေပါလေနာခြင်းသဘောရှိတယ်နာခြင်းသဘောရှိတာတွေရှားနေတော့ပါလေပါလေဟောညာကြည့်တဲ့ပုဂ္ဂိုလ်တွေကဘောကုန်ပါပြီဘောကုန်ပြီဒီထဲကသူကမဟုတ်သေးဘူးမြေဘောကုန်ဘဝအတိတ်ခြင်းသဘောရှိနေတာတဲ့အဲ့ဒီဖြစ်ခြင်းသဘောရှိနေတဲ့ဥစ္စာပဲပြရတဲ့အရာဝတ္ထုတွေကိုရှားနေတယ်တဲ့ဘုရားဟုတ်လားဒီတုတ်ကကိုကြီးအထူးအောင်လို့ပေါ့ဒါလည်းခြေကံဒါလည်းပဲသူကစဉ်းစားကြရတယ်ကောင်းတယ်သူအနာကောင်းတဲ့တုတ်ပါဒီတုတ်ကိုယင်တကာတုန်းကလည်းကိုကြီးကဟောဦးတယ်ဒီအရိယပိယနာလုံးကကောင်းပါတယ်ဘယ်စဉ်းစားနေကောင်းတာလဲဒီလိုတိုင်းကလည်းစဉ်းစားကြသိကောင်းတယ်အဲဒီလိုရှားနေကြတာဟာအနာရိယပိယနာပဲတဲ့မမြတ်တော့ရှာမိခြင်းမကောင်းတော့ရှာမိခြင်းမသိင်တော့ရှာမိခြင်းတဲ့မတော်မလျော်တော့ရှာမိခြင်းပါပဲဒီလိုဆိုတော့ဟုတ်တယ်ကိုယ်အနာယောဂတွေဖြစ်နေတဲ့ပုဂ္ဂိုလ်ဟုတ်လားကိုယ်ယောဂဝေဒနာတွေဆွဲကြလို့အနာရိယောဂတွေဆွဲကြပြီးဒုက္ခရောက်နေတဲ့ပုဂ္ဂိုလ်အပေါ်ချလို့ရှိရင်လေနာယောဂရှိတဲ့ပုဂ္ဂိုလ်တွေရှာလိုက်ဉာဏ်ရကြတယ်လို့ဆိုတော့ကိုယ်မှာဒုက္ခရောက်နေရတယ်ဆိုရင်ဟိုအနာယောဂရှိတဲ့ပုဂ္ဂိုလ်တွေကိုယ်လိုပဲနာယောဂရှိတဲ့ပုဂ္ဂိုလ်ခေါ်လာလို့ရှိရင်နှစ်ယောက်ပြည့်တယောက်ကနေနှစ်ယောက်ပြည့်အဲ့ဒါမျိုးကိုအသားကိုခေါ်လာအဲ့ဒါအပေါင်းအသင်းမိတ်ဆွေတွေအိမ်သူအိမ်သားတွေသားသမီးတွေအဲဒါသက်ရှိသက်မဲ့ပစ္စည်းဥစ္စာတွေအကုန်လုံးပါပဲအဲ့ဒါတွေကဖြစ်တတ်တဲ့သဘောရှိတာတွေတဲ့ပြတ်တတ်တဲ့သဘောရှိတာတွေဒီထဲမှာသက်ရှိပုဂ္ဂိုလ်တွေကတော့နာလဲနာရတယ်လို့ပူရတယ်ဆိုတာကတော့သက်ရှိသက်မဲ့အကုန်လုံးပါပဲပြတ်တတ်တဲ့စာလဲအကုန်လုံးပါပဲအဲ့ဒါတွေကိုလိုက်ရှားနေကြတယ်ရှားမှာရေးကြည့်တာကတော့ဘာလို့လဲဆိုတော့ကိုကဖြစ်တတ်နေရင်မဖြစ်တတ်တဲ့သဘောသူ့အောင်ရှားဖို့လိုရဲ့ကိုကပူရနေမဥတဲ့သဘောနာရနေတော့မနာတဲ့သဘောသေရနေတော့မသေးတဲ့သဘောအသေးကင်းတဲ့သဘောတွေရအောင်ရှားဖို့ဒါကလူနေတာတဲ့ဒီဥစ္စာကိုမရှားကြဘဲနဲ့အဲ့ဒီမရှားမဲ့ဥစ္စာတွေရှားနေလို့ဒါအနာရိယပိယေသနာပဲအရိယတွေရှားမိခြင်းမဟုတ်ဘူးသူတော်ကောင်းတွေရှားမိခြင်းမဟုတ်ဘူးမသိမမြတ်တော့မကောင်းသောရှာမိခြင်းတွေရှားနေကြတယ်
သင်ညာသောရှာမိခြင်းကောင်းသောရှာမိခြင်းကတော့ဗာလဲဆိုလို့ရှိရင်ဖြင့်ကိုကဘဝအသည့်ဖြစ်ခြင်းသဘောရှိတဲ့ဘဝအသည့်ဖြစ်ခြင်းကင်းရာဖြစ်တဲ့တရားရှာရမယ်ကိုကဥဒနေတော့ဥခြင်းကင်းရာရှာရမယ်ကိုကနာရနေတော့နာခြင်းကင်းရာတရားရှာရမယ်ကိုကသေးရနေတော့သေခြင်းကင်းရာတရားရှာရမယ်ဆိုရင်ဘူးဆွေးရနေဆိုရင်ဘူးဆွေးခြင်းကင်းရာတရားရှာရမယ်အဲဆင်းရဲတာနေတော့ဆင်းရဲကင်းရာတရားရှာရမယ်အဲလိုရှာရမှာတဲ့အဲ့ဒါပါလို့ဆိုစဉ်းစားတော့နိဗ္ဗာန်အခုတရားနာလို့တရားကျင့်သုံးအားထုတ်လို့နေတဲ့ပုဂ္ဂိုလ်တွေကအဲ့ဒါမိမာနမှာနေပါပဲလားညတော့ရှာမိခြင်းနဲ့ရှာနေညတော့ရှာမိခြင်းမနာကိုတာမှာအဲလာညတော့ရှာမိခြင်းပဲအရိယပုဂ္ဂိုလ်တွေရှာမိခြင်းညတော့ပုဂ္ဂိုလ်တွေရှာမိခြင်းညတော့ရှာမိခြင်းသင်္နေလျောက်ပါတော့ရှာမိခြင်းကောင်းတော့ရှာမိခြင်းပါပဲအဲ့ဒီမှာနာဗျာလည်းပဲတဲ့ရှင်းခါကာလတုန်းကဘဝသည်ဖြစ်တတ်တဲ့သဘောရှိပါလျက်နဲ့ဖြစ်တတ်တဲ့သဘောတွေရှားခဲ့ပြီ။ဥရပါလျက်နဲ့ဥရသာတွေရှားခဲ့ပြီ။နာရပါလျက်နာရသာတွေရှားခဲ့ပြီ။ဒေရပါလျက်ဒေရသာတွေရှားခဲ့ပြီ။ဟာဗျာသူသူကိုလည်းသူဟောတယ်။မှန်လည်းမှန်နေတာပဲလူပြားလောက်တော့မထွက်ခင်။နောက်ဆုံးဘဝတော့သူရှားလာနေတာပဲ။နောက်ဆုံးဘဝအရွယ်ရောက်တဲ့အချိန်မှာအဲဒါကြောင့်နေရောစေခါကာလရတော်ရမင်းသမီးနဲ့သူလျာရစ်ပတ်ပြီးတော့ဒိညာလက်ထပ်ပြီးတော့အင်းမဒိညာစည်းစိမ်နေသူခံစားလာတာဟော73နှစ်ပဲသူနည်းဘူး73နှစ်လောက်ကြာပြီပဲအဲ့ဒီမှာအချွေရံပြိဿတွေအကုန်လုံးကသူ့လိုပဲဘဝအသည့်ဖြစ်တတ်တာကြီးတယ်လေအင်းသူ့လိုပဲဥရသာကြီးတယ်လေသူ့လိုပဲနာရသာကြီးတယ်ပဲသူ့လိုသီရသာကြီးတယ်ပဲဒါတွေအဲ့ဒါတွေကိုသူရှားရတယ်လို့ဆိုရတာပေါ့တမင်တကာလိုက်တော့ရှားရတာပဲဟုတ်မလားဒါတွေသူကလက်ခံသိမ့်ပိတ်ထားတာကိုအဲ့ဒါနောက်ဆုံးကအပြီးရှိရှိသောဘုရားတွေကလည်းအများကြီးပေါ့ညာသံဃာတဲ့ဘုရားလုံးတစ်ယောက်လုံးကအဲ့ဒါတွေရှားခဲ့ပြီတဲ့မင်းညာတော့ရှားမိခြင်းတွေရှားခဲ့ပြီသို့တော်လည်းပဲငါဖျားညာတော့ရှားမိခြင်းတွေအခုရှားလို့ညာတော့တရားတွေကိုရလာပြီလို့သင်္ဆေကြီး၅ဦးတွေဟာလည်းပဲမူလတုန်းကတော့သူတို့မညာတော့ရှားမိခြင်းတွေရှားခဲ့ကြပြီအခုခါမှာတော့ညာတော့ရှားမိခြင်းတွေရှားတယ်ညာတော့တရားတွေကိုရကုန်ကြပြီဒီအခြေတည်ပြီးတော့ဟောတာကအရိယပရိယေသနာလို့အနှံ့ကောင်းပါလားငင်းကဟုတ်ဘူးအဲဒီတော့မှာတော့ဖြင့်ညစွာဘုရားတောထွက်ပြီးတရားရှာဖို့လေတော်တော်စုံစုံပါပါလေတောထွက်ပြီးတရားရှာတယ်ခါလာကတောထွက်ပြီးတော့ပထမကဘုရားလောင်းကသူအိုသူနာသူသေးဒီနမိတ်သုံးပါးကိုမြင်ပြီးတဲ့နောက်ယဟန်ကိုမြင်ရတဲ့အခါကာလမှာညာဝိညာဉ်တိုင်းပြင်းချင်းကင်းရတရားရှာတာပဲလို့ပြောတော့သူသဘောကျပြီးတော့အဲဒီကဝိညာဉ်တိုင်းပြင်းချင်းကင်းရတရားရှာအောင်ပဲဆိုပြီးတော့ထွက်လာတရားလောင်းတော့ထွက်လာတော့တော့ရရရင်ဘာကျင့်မလဲဘယ်ကတရားကျင့်မလဲဘာမှပါလာမဟုတ်ဘူးသူကဝိညာဉ်တိုင်းပြင်းချင်းတရားတော့ရကြရင်တွေ့မလားလို့လည်းထွက်လာတော့ရရန်ပြူပြီးတကလားရှာရင်တရားကျင့်ရင်ပြင်ရမှာပဲဆိုပြီးထွက်လာဘယ်လိုကျင့်ရမလဲဆိုတော့မပါသေးဘူးအခုကာလမှာဆိုလို့ကျင်တော့ဘုရားတရားတွေကရှိနေတော့တရားထုတ်ကအနိလန်းလေးတွေအသိနဲ့ရှိကြတာပေါ့လေမှားတိတိမှားတိတိကိုနီးနေတဲ့ကိုရှိရအဲ့ဒီဘုရားလောင်းတော်မှာပထမတော်ထုတ်တော်တော်ကအနီးမှာမပေါ့လင်းထွက်သွားလင်းထွက်သွားပြီးတော့တော်ရရောက်တဲ့ခါကာလလဲသူဟာသူလဲစဉ်းစားပြီးဘာလေးဘာလေးကျင့်နေဆိုတော့စုံတော့ပြမထားဘူးအဲနောက်တော့အာလာရတဲ့ဥဒကတော့ခံရောက်ပြီးတော့တရားချလာတယ်အဲ့ဒါတော့ပါလာဒါတော့ဘုန်းကြီးခဏခဏလဲဟောနေတာဒါတော့တို့ရုပ်ပြောအာလာရယသိကနေခါမှာတရားတွေပြရတယ်ပฏิပတ်တရားတွေလက်တွေ့တရားတွေပြရတယ်ပฏิပရိသတ်တွေနဲ့ကိုတော့ကဘုရားမပွင့်ပြီးတော့သူဟာကိုယ်ဝယ်သိကတဲ့ပုဂ္ဂိုလ်တွေအားလုံးကသူဟာအမြတ်ဆုံးပဲသူဘုရားလောက်ပဲသိရတယ်သူဒီလေးစားဒီကိုယ်ဝယ်သိကနေကြပါလေကိုယ်ဝယ်လည်းကိုယ်ဝယ်တိုက်ပါတဲ့ဒီပုဂ္ဂိုလ်ကြတကယ်ကိုယ်ဝယ်တိုက်တဲ့ပုဂ္ဂိုလ်ကြီးပဲဘုရားမပွင့်သေးခင်အတွင်းတော့သူ့လိုပုဂ္ဂိုလ်မှရှိမှမရှိပဲသူအမှန်တူတဲ့ပုဂ္ဂိုလ်ကြီးတဲ့လောကီသမဘာ7ပါးရှိတယ်7ပါးထဲကသူက9ပါးရတယ်9ပါးနောက်ဆုံးတစ်ခုပဲသူကျန်တယ်ဒီဘာဝသရသမဘာသံသမဘာက4ပါးရှိတယ်အရုပသမဘာက4ပါးထဲမှာနောက်ဆုံးတစ်ခုပဲကျန်တယ်အာသမဘာ7ပါးမှာသူ9ပါးရအဲဒီသူရတဲ့တရားတွေသူကတပည့်တွေကိုသူကဟောပြောနေတယ်ဒီအတွေ့အစတွေမဟုတ်ဘူးအတွေ့အစနဲ့ဟောနေတာတွေလည်းရှိတာပေါ့လေဘုရင့်ကဂိုင်းကနာတွေမျိုးမျိုးရှိတာပေါ့ဒွေးစားလည်းကြံပြီးတော့ဟောဟောစီဟောဟောနာတယ်လည်းရှိတာပဲ
ဒါပေမဲ့လည်းအဲ့ဒီရေသေးကြီးကအလားရရေသေးကြီးကတော့သူကလက်တွေ့ခေါ်တယ်တကယ်ကိုယ်တိုင်ကြင့်ပြီးတော့ကိုယ်တိုင်တွေ့ထားတဲ့တရားကိုဒီလိုကြည့်ရင်ဒီလိုဖြစ်တယ်ဆိုတာလက်တွေ့တရားကိုခေါ်တော့ဒီမှာတကြီးပရိသတ်တွေနဲ့အများကြီးဘယ်လောက်ရှိတယ်ဆိုတာခေရဝါဒစာပေပိဋကမှာတော့မပေါ့ဒါပေမဲ့လို့မဟာယာနစာပေပိဋကထဲမှာအဲ့ဒီမှာသူသူတို့ဘုရားဝင်ပေါ့သူတို့ဘုရားဝင်ကျမ်းအဲ့ဒီမှာတော့ပါတယ်300ရှိတယ်နေရာဌာနလည်းသူတို့ကတော့ဝေတာလီမှာလည်းဆိုတာအဲ့ဒီမှာ300ရှိတယ်နေရာဌာနနဲ့လည်းပါသူကတော့ဆိုဥဒ္ဓမုဒ္ဓရာကသူကနည်းနည်းတော့တော်တယ်သူကနေရာလေးနဲ့လည်းပြနိုင်တယ်ပရိသတ်လည်းပြနိုင်တော့သူကနည်းနည်းတော်တယ်ခေရဝါဒစာရီကပြောက်ဖြစ်နေမှာပရိသတ်လည်းမပေါ့သူကကျင့်အောင်လို့ခြုံခုနဧကသမယာမျိုးဖြစ်နေပုံရပါတယ်အမှားကခြုံနေမှလို့အဲဌာနလည်းပေါ်ပြတယ်အဲ့ဒီမှာဘုရားလုံးအဲ့ဒီဘဝဟလာရတဲ့ရှင်ကသွားသွားပြီးတော့သူကပြောတယ်မရှင်ဟလာရတဲ့ငါအတင်တို့ထာမတရားအားထုတ်ရှင်တယ်လေမင်းတို့ဤတိုင်းတရားအားထုတ်ရှင်လာပါလေဆိုတော့ဟလာရတဲ့ရှင်ကပြောတယ်မရှင်ဘောရမကျုပ်တို့တရားသိကောင်းပါရဲ့ခင်ဗျားကြီးကောင်းတယ်ကျုပ်တို့တရားကလက်တွေ့တရားပဲအရှင်ဂေါရမတော်လိုညာထူးတဲ့ပုဂ္ဂိုလ်ညာထက်တဲ့ပုဂ္ဂိုလ်အထုလည်းမကြပါဘူးတဲ့ဒီတရားဟာအထုလည်းလို့ရှင်ပြင်ဆရာတွေ့တဲ့တရားတတိပြုရမယ်ဒီလိုတွေ့တဲ့တရားပါဆိုပြီးတော့ပြောကျောတော့ဘုရားလုံးကလည်းသဘောကျအာလာရပြောဘူးသိနေရကြသူကတို့စာကဒီလိုဆိုတယ်ကျုပ်တို့ကျမ်းကဒီလိုဆိုတယ်ဒီလိုမဟုတ်ပဲဟာဘူးသူတည်းရဲတင်းနေပြောတာအာကျုပ်တို့တရားကောင်းတယ်ဒီရင်အထုရင်ဒီရင်တွေ့မှဆရာတွေ့တယ်လို့ပဲတတိတွေ့မှကိုယ်တိုင်တွေ့တဲ့တရားကသူကဟောတာပေါ့ဟုတ်တော့သဘောကြတာပေါ့ရေးကြည့်တာအဲ့ဒါရေးကြည့်တာအခုဘုရားဘာသာတရားတွေလည်းအမျိုးမျိုးပြောဟောနေကျမ်းစာဥစ္စာရေးထုတ်ကြဘာလို့ကြနေအဲ့ဒီလိုပြောနေမှုရရေးကြည့်တယ်ဘယ်လိုမှပြောနေမင်းနဲ့ဟိုကျမ်းကဒီလိုဆိုတဲ့ဒီကျမ်းကဒီလိုဆိုတဲ့ဟိုကျမ်းကဆိုလို့ဘယ်ကျမ်းကဆိုလို့ဒီလိုအထောက်အပံ့ဘာသာတွေကျလို့တာဒါသူစားကျမ်းကဟာတွေကြည့်တာသူမဟုတ်တွေ့ပဲသူစားစာသိဉာဏ်ကြောင့်အာမကူလို့သူစားဟိုမှမသိဘူးမသိဘူးစာတဲ့ဟာတွေသူလျှောက်ပြီးတော့ရေးတယ်ဒီလိုနဲ့မဖြစ်သေးဘူးကိုယ်တိုင်လည်းတွေ့ဥပ္ပံတရားကြောင့်ဒီလိုအားထုတ်ရင်ဒီလိုတွေ့ပါလိမ့်မယ်ဒီလိုဖြစ်ပါလိမ့်မယ်ရဲတင်းတင်းလည်းဝခအောင်မှာပေါ့ပဲသူကအဲတဲ့တွေ့အရေးကြီးတယ်အဲ့တော့ဒီဝတင်းကအလာရရဲ့တေကြီးကဒီလိုပြောလိုက်တဲ့အခါကလည်းဖျားလုံးကသဘောကျတယ်တဲ့အလာရရဲ့တေကြီးကသူကစာသွေးမဟုတ်ဘူးလက်တွေ့ရဲ့ဒီကသူကိုယ်တိုင်တွေ့ထားတာသူယုံကြည်ကမျှဒီတိုင်းလို့ရင်ဒီလိုဖြစ်လိမ့်မယ်လို့ယုံကြည်ကမျှဗရာတရားနဲ့သူပြောတာမဟုတ်ဘူးတကယ်ညံတွေးနေဒီလိုသူကိုယ်တိုင်တွေးတာလို့ပြောတာပဲသူသဘောပေါက်တာတော့အောင်မှာပါဆိုပြောတာကိုဒီလိုပြောတာကိုမေတော့ကအဲ့ဒီမှာသူနီးနေပြရတယ်ယူတယ်ဘယ်လိုအထုရမလဲဆိုတာဘုရားလုံးဆိုတော့စတဲ့ညံကြီးကြီးဟာပဲသူဘုရားပြည့်မဲ့ပုဂ္ဂိုလ်ကိုသူကလွယ်လွယ်လေးနေမှာပေါ့သူရှေ့ရလျှောက်ပြောနောက်ကနားထောင်နေတဲ့အကုန်လုံးရတယ်သူကအဲနှုတ်ကစီရလိုက်ပြီးတော့ရှေ့ကဆိုပြီးတော့သူကနောက်ကလိုက်ပြီးတော့နှုတ်နဲ့နောက်ကသားလေးသူတို့ကူလိုက်မှပေါ့လေအဲ့ဒါနဲ့သူကတရားအထုတ်ဖို့နီးတယ်ဂုံရတယ်တဲ့ဂုံရပြီးတော့သူအထုတ်မကြဘူးဆိုတာပဲဘယ်တော့မကြသေးတယ်အဲ့ဒါမှမပါဘူးသူကနာယီပိုင်းလားရေပိုင်းလားဘာလည်းမပါဘူးသူကမကြဘူးတော့ပြောတာနာယီပိုင်းလည်းဖြစ်ချင်းဖြစ်မှာပါသူဖြစ်မှာပါတရားတော်မျိုးဘာလို့လဲသူအဲ့ဒီအလာရပြောတဲ့သမာဘတ်တွေသူဂုံရအဂုံရလာတယ်ဂုံရလာတော့သူကပြီးတော့ပြောတယ်ငါရှင်းလာတာလည်းငါကဒီလိုဒီလိုတော့တွေ့နေတယ်ဟောဒီဟာဒီလိုဒီသားဒီလိုဒီသားဒီလိုပဲနေမှာဟုတ်ကလားမှန်မလားဟာငါရှင်ဘောရမလည်းပိတ်ထုတဲ့ပုဂ္ဂိုလ်ပဲဆရာကလည်းတလောက်ပြီးတာကြာပြီးတဲ့တရားတတိတော့တလောက်ပြီးတာအတူတူပါပဲဒူးဒူးဖြစ်နေတဲ့ကုသတာဒီလိုပြောတဲ့ကွာဒီလိုပြောတာငါရှင်ဘောရမလည်းတခြားတော့မတော်ဘူးငါကဗီဒီမဲနေပါလားဗီဒီမဲနေမှာဒီမှာတတိဒီလည်းအများကြီးရှိကျုပ်ကြောက်တဲ့ဆိုတော့မနိုင်ဘူးတဲ့ဒီမှာအဲဒီတော့တဝက်စီခါရခွဲပြီးတော့ဆရာကြီးတွေတို့ကအောင်တဲ့တတိတွေကိုဒီမှာသာသနာပြုအောင်ပေါ့ဒီမှာပဲနေပါလို့ဆိုတတိ300ရှိတာဆိုရင်ပြ90ပြီပေါ့လေဝိတ္တရ90ဘောရမရှင်ဘောရမဘုရားလုံးဆုံးမဘူးရဘုရားဟောဘူးရသူကဒီ190ယူတာဒီလိုနေတာပေါ့အဲတော့ဘုရားလုံးကသဘောတိတာပေါ့ဒီအလာရရေးတွေကြီးအောင်မယ်နာစိတ်ကောင်းလုံးဝရှိတဲ့ပုဂ္ဂိုလ်ကြီးပဲဒီမှာသူ့ဒီမှာနိခံပြီးတော့ငါအားထုတ်တယ်ငါတတိပဲတတိတော်မှာသူတတိလို့သဘောမထားဘူးတဲ့ဓာတ်မှုပဲသူထားတယ်သူကမှဟုတ်လားသူလည်းဆရာကြီးတယောက်ရှင်ဂေါရမလည်းဆရာကြီးတယောက်ဆရာကြီးလောက်ထားတယ်တတိမလုပ်ဘူးသူကအဲ့မှာချက်သိတဲ့ပုဂ္ဂိုလ်ကြီးပဲဆိုပြီးတော့အဲ့ဒီမှာသူတတိတွေသူလည်းပဲနေပြီးဩ
ဟောတာပြီးပြီခဏနေသေးတယ်လို့ဆိုတယ်ဘယ်တော့ကြာတယ်လဲမသိဘူးအဲ့ဒါလည်းပဲဘယ်နည်းအကြမ်းမှန်းမှမပြောတာဘုရားဥစ္စာအပိုင်းချရပြီးတော့မပေါ့ညပြီးတော့နောက်တော့သူကဆရာတော်ကဆင်ခြင်တယ်နောက်ဥစ္စာနေတော့မအောင်ငါအိုချင်းကင်းရတရားနာချင်းကင်းရတရားသိချင်းကင်းရတရားရအောင်လို့ငါလိုက်ကြာတာလေကင်းမလားသူသေးတာကိုနောက်ဥစ္စာဟုတ်ပလားဟာအဂိညာရဏသာလို့ခေါ်တယ်အဂိညာရဏဆိုတာဒီအာဂတနေသာရဏအစပြောမှာအာဂတနေသာရဏဆိုတာအာဂတအနန္တအနန္တအာဂတနှလုံးပဲဟိုဝတ်စပြောမှာလည်းနည်းနည်းလုံးလုံးနားနေတယ်အောက်ဇန်ကြီးအစပြောဒီပါဝဇရဇန်ရဲ့ဆိုတာကတော့ကတိုင်းနေနဲ့အာထုပ်ရတယ်ကတိုင်းနေနဲ့သာသနာ့ဘာကကတိုင်းနေနဲ့အာထုပ်ပါတယ်ပထူကတိုင်းညီကြီးပုံကနာအာဘောကတိုင်းကြီးကျေသောကတိုင်းဆိုမီဝါယောကတိုင်းကတော့လေဘူလေတိုက်ခါကြီးမမှမီတယ်ရှိရသူကသိနေလို့အဲနီလအညူရောက်ဒီလိုဆိုလို့ရှိရင်အခုအဝတ်တွေပါလေစက်ကူတွေအညူတွေဒီဥစ္စာတွေလည်းစိုက်ပြီးကြည့်ပြီးအထုတ်နေရင်ဒီဥစ္စာကြာတော့ဒါကတိုင်းဖြစ်တာပဲနာအယုံနမိတ်ရတော့ပိဒအဝါရောဟောလောဟိတဩရဒအချူရောဒီလိုဆိုတော့အခုပိတ်တွေပါလေသူတွေရှိတာဟောမနိုင်ရနေပါလေတူရင်လောဟိတအနီရောအယောင်ကတိုင်းက၄ခုဘာဘုတ်ကတိုင်းက၄ခု၈ခုပြီးတော့အာဂါသတို့အာလောကတို့ဆိုတာအဲ့ဒါက၂ခုအာဂါသဆိုတာကတော့အင်းလင်းပေါက်ပါအလောကကတော့အယောင်နေတယ်အဲဒီကတိုင်း၁၀ပါးရှိအဲဒီကတိုင်းအာယုန်နေအာယုန်ပြီးကြရတဲ့ဇာန်က၄ဆင့်ရှိတယ်ပထမဒုတိယတတိယသတုထအဲဒီကတိုင်းအာယုန်ထဲမှာစိတ်ဝင်စားနေတယ်တည်ငြိမ်နေတဲ့စိတ်ကလေးပါပဲ၄ဆင့်ရှိပါတယ်အဲဒီဇာန်တွေကနေပြီးကြော်တက်လိုက်တဲ့အခါကျတော့ဒီကတိုင်းအာယုန်တွေအကုန်လုံးဖြောက်ပြစ်သွားတယ်ကတိုင်းအာယုန်တွေပထမကပထူကြီးဖြစ်ရင်နှလုံးကလိုက်ရင်ပထူကြီးတွေမြေကြီးတွေပဲခါတဲ့သူဖြောက်မြင်းနေတယ်မြစ်ကြီးဖွင့်ကြီးလည်းမြင်လားမြစ်ကြီးမိတ်ကြီးလည်းလုံးမြင်လားမြေကြီးအောင်နေပဲထင်တယ်ရေကတိုင်းဆိုရေအောင်နေမိကတိုင်းဆိုမိတွေပဲမြင်တယ်လေကတိုင်းဆိုရင်တော့အလားလေပထမအမှန်တားတဲ့အတိုင်းလေတွေတိုက်နေတဲ့အခြေအနေမျိုးသိရတဲ့အချိန်မှာသူကတော့ပုံသဏ္ဍာန်မျိုးခက်ဒါတော့အညိုဆိုရင်အညိုရောက်အဝါဆိုရင်အဝါရောက်နေတာလည်းအဖြူဆိုရင်ဖြူရောက်နေအနီဆိုရင်အနီရောက်နေတာတွေပဲထင်တယ်ရုပ်အနေနဲ့ထင်တာရုပ်ထဲဝတ်ထုနေအဲ့ဒါတွေဟာကိုသူကဖြောက်ပြစ်နောက်သာပညာကြောင့်ဖြစ်နေတာပဲတကယ်စင်စစ်တော့မြေလည်းမဟုတ်ဘူးရေလည်းမဟုတ်ဘူးဒီနမိတ်တွေမဟုတ်ဘူးအမှန်စင်စစ်ကတော့ဘေးပါဝင်ဉာဏ်အကုန်လုံးလျှောက်ရှိနေတာအာဂါသဟင်းလင်းနေတယ်အာဂါသအဲဒါဟင်းလင်းနေအာဂါသလို့သူနှလုံးသွင်းတော့ကြာကြာနှလုံးသွင်းမှာများတော့သူတပိုင်းတွေကအပေါက်ပေါက်တွေဖြစ်အပေါက်ပေါက်တွေဖြစ်ပြီးတော့ကြာတော့ဒီအပေါက်တွေကကျဲကျဲပြီးတော့ကြာတော့ဘာရှိတော့တုန်းဆိုတော့အာဂါသဟင်းလင်းမြင်ကြီးဖြစ်သွားခုနကကတိုင်းတွေအကုန်ပြောက်သွားအဲဘယ်မှာနှလုံးသွင်းနှလုံးသွင်းနေနှလုံးသွင်းနေတာဒုယောပေါက်တကားဟင်းလင်းနေအစာအဆုံးမရှိဘူးတခါတည်းဟင်းလင်းမြင်ကြီးတယ်ဟိုဘက်နှလုံးသွင်းလိုက်ဟင်းလင်းမြင်ဟိုဘက်နှလုံးသွင်းလိုက်ဟင်းလင်းမြင်အထက်နှလုံးသွင်းအောက်နှလုံးသွင်းဘယ်နှလုံးသွင်းသွင်းနှလုံးသွင်းရမှာသူကဟင်းလင်းမြင်ကြီးဖြစ်အာဂါသကြီးလည်းဖြစ်အဲ့ဒါကိုအနန္တောအာဂါသတော့အာဂါသအဆုံးမရှိဘူးဆုံးမရှိတဲ့အာဂါသပဲနှလုံးသွင်းနှလုံးသွင်းနေတယ်မှာစံရတာဇန်ဆိုလည်းစိတ်ငြိမ်းနေတဲ့စိတ်ကလေးတစ်ခုပါအဲ့ဒါကမင်းသာနာသာအဲ့ဒီကနေတင့်တက်တော့ကိုအဲ့ဒီအဆုံးမရှိတဲ့ကောင်းငင်အောင်ပြည့်တဲ့စိတ်ကလေးကိုတခါနှလုံးသွင်းကြတယ်။အာယုံကအဆုံးမရှိသလိုပဲဒီစိတ်ကလေးကလည်းအဆုံးမရှိတဲ့စိတ်ကလေးပဲ။နန္တံဝိညာဏအဆုံးမရှိတဲ့စိတ်ကလေးပဲ။သူကအဆုံးမရှိလို့သာလဲအဆုံးမရှိတဲ့အာယုံနဲ့သူအာယုံပြုနိုင်တာပဲဆိုပြီးတော့အဆုံးမရှိတဲ့စိတ်ကလေးအဆုံးမရှိတဲ့စိတ်အဆုံးမရှိတဲ့စိတ်ဒါနှလုံးသွင်းတော့အဲ့ဒီမှာသူကဇာန်ရ။နောက်တစ်ခါတဆင့်တက်လိုက်တဲ့အခါကျတော့ဒီအဆုံးမရှိတဲ့စိတ်ကလေးဆိုတာအခုမရှိဘူး။အဆုံးမရှိတဲ့အာယုံလည်းမရှိဘူးအဆုံးမရှိတဲ့စိတ်ကလေးလည်းဘာမှမရှိတော့ဘူးမရှိဘူးဆိုပြီးနတ်ချဘပညာခေါ်တဲ့နတ်ကြီးကိန်ပြီးတော့ဘာမှမရှိဘူးဆိုတာဘာမှမရှိဘူးဆိုတာနှလုံးသွင်းတာ။ဟုတ်တယ်သူကတဲမလွယ်တာဘာမှမရှိဘူးလို့ဒါလေးနဲ့ပြောတာ။ဘာမှမရှိတာတည်းသူကအာရုံပြောမှာပေါ့။ဒီပြီးရင်သူကစိတ်ကလေးတင်းငိမ့်နေအောင်လုပ်ရတာ။အဲ့ဒါအဂိညာရဏသာဆိုတာနတ်တိကိန်။အဲ့ဒီဇာန်ကိုရတာကိုအဲ့ဒီဇာန်ရတာငါဆိုပြီးဘာမှမရှိဘူးလို့နှလုံးသွင်းနေတာကလေးနဲ့ဥချင်းကင်းမလား။နာချင်းကင်းမလားအသေးချင်းကင်းမလား။အခုတရားထုတဲ့ပုဂ္ဂိုလ်တွေမှာတစ်ခါတခါဒီအဲ့ဒီအာရုံမျိုးထင်တယ်ကျုပ်ကတခါတခါဘာမှမရှိဘူးတေယောဂီတွေပြောတယ်ဘာမှမရှိတာတွေတွေ့နေသူကနတ်တိပင်စီအာယုံရောက်နေဘာမှမရှိဘူးဘာမှမရှိတာတွေကိုတွေ့ရတာတခါတခါရှိတယ်ဒါနဲ့ဝိညာဉ်ချင်းသိချင်းကင်းမလားလို့ဆိုတော့ဒါမကင်းမိဘူးမှန်ကားတော့ဒီဇံရလို့ရှိရင်အကင်းစညာယရဏဘုံဆိုတာရှိတယ်ကဘာပေါင်း6000တက်ရှိတယ်ကဘာပေါင်း6000တကဘာဆိုအကြကြီးတယ်ကဘာပေါင်း6000ဆိုအကြကြီးဒါပေမဲ့အဲ့ဒီမှာယုံမရှိဘူးစိတ်ကြီးတဲ့ဖြစ်နေတယ်သေးကြီးတယ်ပဲတခါလဲပြိတွေကလည်းစိတ်ကြီးတယ်ဖြစ်နေတယ်သူတို့သေးသေးကြောင်စိတ်ကြီးတယ်ပဲယုံမရှိဘူးမမြင်နိုင်ဘူးမကြနိုင်ဘူးစကားမပြောနိုင်ဘူးသူများနဲ့မတွေ့နိုင်ဘူးသူများကလည်းကိုယ်မတွေ့နိုင်ဘူးအဲစိတ်ကြီးတယ်ဖြစ်အဲ့ဒီပုံဖြစ်ရမှာ
ဒါတော့အခုလူပြေကနေပြီးတာမန်ပုဂ္ဂိုလ်တွေနေနဲ့ကြည့်လိုက်လို့ရှိရင်တော့ဒါဟာဒုက္ခရောက်တာပဲလို့အောက်မိမှာလားဟုတ်လားဘုခဏရလို့အောက်မိခြင်းလဲအောက်မိမှာလို့တော့သူကဘာမှမရှိပဲရှင်းတော့သိကြည့်တယ်ရှင်းတယ်အဲသဘောကျကြမယ်မဟုတ်ဘူးအမှန်ကသူကကောင်းပါတယ်မင်းအေးချမ်းလာသူများနဲ့လည်းဘာမှမတွေ့ရဘာမှချုပ်ချင်းမရှိဘူးသူစိတ်ကလေးတွေရှင်းချမ်းသာနေတာပါကောင်းတော့ကောင်းပါတယ်ဒါပေမဲ့လို့သူကမကောင်းတာကနောက်ဆုံးတနေ့ကျတော့သိရမယ်ကဘာမှ6000ရှိတဲ့ခါကာလကျသိမယ်သူကမသိပဲလည်းနေမှာမဟုတ်ဘူးသိတော့ပဲလားမလဲသူလူပြေတွေပြန်ရောက်လာမှာလူဘဝပြန်ရောက်လာတော့ဘယ်လိုအခြေအနေရှိမလဲဆိုတော့ဘာမှမထူဘူးသူများလိုပဲသူများလိုပဲဒီလိုပဲနေမှာလူတယောက်လူပြေလာပြည့်လူတယောက်နေမှာနတ်ပြေလာတော့နတ်တယောက်လိုပဲဖြစ်ရမှာဘာမှထူကြမှာမဟုတ်ဘူးသူများလာဘူးအပိလိမ္မာတွေလည်းသူများလည်းပိုပြီးပြီးလိမ္မာပါလို့သိပြီလည်းရှိလာပဲမဟုတ်ဘူးသူကနည်းနည်းတော့ထူရင်ထူမှာပေါ့လေဒါသိပြီးတော့ထူထူဆဲဆဲဖြစ်လာမှာမဟုတ်ဘူးနဲ့လောဘဒေါသကလည်းမကင်းသေးဘူးသူကလောဘဒေါသလည်းသူရှိုံမှာပဲမကောင်းမှုအကုသိုလ်တွေလည်းသူမပြုဘူးလို့မဆိုနိုင်ဘူးသူအဲဒီမှာပါပါမိတ်တာတွေနဲ့ပေါင်းသင်းပြီးတော့နေမယ်ဆိုရင်မိစ္ဆာလေးတွေမှားတော့ယူရလဲယူနိုင်တယ်မကောင်းမှုအကုသိုလ်တွေလည်းပြုနိုင်တယ်ပြုပြီးတော့နဲ့သေသွားလို့ရှိရင်အပေလေးပါးကလွတ်ပါမလားဘယ်လေးပါးလည်းမလို့ငရေလည်းကြံ့နေနေတာအတိရစ္ဆာန်လည်းချင်းနေကြည့်တာလည်းချင်းနေတယ်ဒါတော့ကိုဒါရှိရင်ငါလိုချင်တဲ့ကိုချင်းနာချင်းသိချင်းကင်းရတရားမဟုတ်သေးဘူးဒီဥစ္စာအဲကဘာပေါင်း6000လောက်သဘာဝဝင်ရရုံများပဲတဲ့ကဘာဝ6000တွင်တော့ပြင်ပြည်နေရကိုရနာတေးရဆင်းရဲတွေမတွေ့ရဘူးပေါ့ဒီအသာလေးသဘာဝဝင်ရဘယ်လောက်ပဲရှိတာပဲနားနေတယ်ပေါ့နားတချို့နားခိုးနေတယ်နေတော့ဒီတရားနေရမကြသေးပါဘူးငါဥစ္စာငါတရားအသေးရှာအောင်မှာပါပဲဆိုပြီးတော့အဲ့ဒီကနေဖွဲ့သွားနောက်တခါဥဒကရေပြီးရာမရဲ့ဘာဆိုရာမရဲ့ဘာဆိုရင်လည်းဘုရင့်ကတကြီးကြီးလည်းသားခေါ်တာပါပဲရာမပထမဆရာကြီးကရာမဖြစ်ပါလိမ့်မယ်ရာမဆရာကြီးရဲ့တကြီးကုရကသူကတိုင်းဆရာကြီးဖြစ်ရာမဆရာကြီးရဲ့ဒီခါကိုမရှိဘူးလို့ဆိုအောင်မှာပါဘာလို့လဲသူစာထဲမှာမရှိတဲ့အိဗယ်ရှိအမေးကြီးတွေလုပ်တဲ့ကာမအဲအတိတ်ကာလနဲ့မေးထားတယ်ရာမကဘယ်လိုပြောခဲ့ရုံဘယ်လိုဆိုခဲ့ရုံဘယ်လိုပြောခဲ့တယ်ဘယ်လိုဆိုခဲ့တယ်စသဖြင့်ရာမနဲ့ကတော့မတွေ့ရဘူးမရှိဘူးအဲသူကပြေးသွားပုံရပါပဲရာမအဲရာမရဲ့တကြီးရာမပုဒ္ဒခေါ်တဲ့ဥဒကရဲ့ပေးပြီးရောက်သူကတတိခုနှစ်ရာရှိတယ်လို့ဆိုတာအရာကြုံမျိုးပါ။အဲနေ့မှာတော့ရာမယသိကသမာဘ၈ပါလုံးရတယ်။ဥရကကတော့အဲ့ဒီမှာမရသေးဘူးလို့ဆိုတာအဓိကကပြောတယ်။ဥရကကတော့အဲ့ဒီမှာမရသေးဘူး။မင်းညာတော့လေဥရကယသိရတဲ့အထိပဲမပေါ်ဘူး။အဲ့ဒီဘုရားလောင်းမေးတော့ကရာမအကြောင်းပဲပြောတာ။ဆရာကြီးရာမကဘယ်လိုပြောခဲ့တယ်လဲ။ရာမကဘယ်လိုတွေ့ခဲ့တယ်လဲ။ရာမကဘယ်လိုဆိုပြီးရာမအကြောင်းပဲပြောတယ်ဒီဥဒကအကြောင်းမပြောဥဒကကပြောတော့ဥဒကကပြောနေတာပါပဲ။သာမဗုဒ္ဓဥဒကကပြော။ဘောကဟိုတုန်းကလိုပါပဲ။ဒီဒီမှာလာပြီးတော့တရားထုတ်ခြင်းလာတယ်ဆိုတော့ဒီဥဒကကလည်းပြောပါပဲ။ဥဒကအနံကောင်းတဲ့အကြောင်းလက်တွေ့တရားကြည့်တယ်ခွန်ပြောပါလေ။ပြောတော့ဒီလိုပဲသဘောကျပြီးတော့အဲ့ဒီမှာအထုတ်။အထုတ်တော့ဘုသူတရားတွေအကုန်ရ။တရားတွေအကုန်ရလားသမဘတ်ရှိပါလုံးအကုန်ရ။ရတော့ဥဒကကလာပြီးတော့ပြောဆက်နေတော့ဟာရှင်ဘောတော့မှသိထူတာပဲ။ဒါမလို့ဘူးတတိယ။ဒါတော့ရှင်ဘောရမဘယ်မှမတော်ပါဘူးလို့လေရှင်ဘောရမကဆရာကြီးပဲလောက်ပါတော့တယ်သူကဘုရကဆရာတင်တယ်သူကတော့ဟောတန်းလူမဟုတ်ဘူးသူကသူကလက်ထောက်အနေနဲ့ပဲနေပါတော့ညာဆရာကြီးပဲလောက်ပါသူကလက်ထောက်နေဆရာကြီးတင်လိုက်တယ်ပြီးတော့ဘုရားအလောင်းကစဉ်းစားတယ်ဘုရကဟာအမှန်တော့သတင်းသုံးပေါ်ပဲသတင်းသုံးပေါ်ဆိုတာတန်းလူပဲသူဆရာလုံးလုံးကြိုးဘူးသူကဆရာကဟောရာမကဆရာကြီးပဲရာမကမရှိဘူးကွဲလွန်သွားဟန်တူပါပဲစာထဲမှာတိုက်ရိုက်လည်းမပါဘူးရာမကဘယ်လိုပြောခဲ့တယ်လဲရာမကဘယ်လိုတရားတွေတွေ့သွားတယ်လဲစသဖြင့်ပြောတော့ဝင်ကြောက်ခဲ့တယ်တွေ့ခဲ့တယ်စသဖြင့်အတိတ်တွေနဲ့ပြောတာလေဘုရုံကအာလာရနဲ့ပြောတဲ့ခါတုန်းကအတိတ်မဟုတ်ဘူးသူထိုက်ရိုက်ပြောတယ်ပြစ်စုံပါမယ်အခုတော့ကိုရာမအကြောင်းကအတိတ်လွန်ခဲ့ပြီးသားအကြောင်းတွေကြမ်းတမ်းပြောတဲ့အတိတ်တွေမျိုးတွေပါနေတာကလည်းသူတော့ကျန်ကန်နေပြီးတော့တိုက်ဆုံထားကူးကြီးအရေးနိမိတ်ကိုပါဠိတော်ဖတ်ပြီးတော့ကြည့်မရှိဘူးဆိုတဲ့အတိတ်တွေထွက်တယ်နောက်ပြီးတော့ကိုဒီကာကဖွင့်တော့နောက်ဥရကကွယ်လွန်သွားတဲ့ခါကလည်းမြဝတ္တညာဘုံရောက်သွားတယ်ဆိုတဲ့အခါကျတော့ဖွင့်တယ်ဘယ်နဲ့ဖွင့်လဲဆိုတော့သူဟာဒီစာနေမရဘူးမဟုတ်လားတဲ့သူဖျားလုံးနဲ့တူတယ်သူမရဘူးမဟုတ်လားအာဟုတ်တယ်တဲ့ဘုရုံကမရဘူးတဲ့သို့တော်တယ်ဖျားလုံးရပြီးတဲ့နောက်သူအထုတ်တယ်တဲ့ဘယ်လိုပြောလဲဆိုတော့ဘယ်လိုပြောတော့သူကိုယ်တိုင်ကစောစောကကြားဆံမဟုတ်သူ့ရဲ့ဆရာရာမဆိုတဲ့ဆရာကြီးကရဒါကြောင့်မို့သူကဒီမှာပြောတော့ကိုဖျားလုံးကပြန်ပြောတဲ့ခါကျတော့သတင်းသုံးဖို့တဲ့ကိုအလာရပြောတော့အလာရကဆရာတဲ့အလာရဆရာဖြစ်ရင်တဲ့သူကိုတန်းထားတယ်တဲ့တတိတုံးမပြောဘူးတဲ့အဲဥရကကြတော့ဘယ်နဲ့ပြောလဲဆိုတော့သူသတင်းသုံးပေါ်ပဲတန်းနူပဲဒါပေမဲ့လည်းသူကသတင်းသုံးပေါ်အနေနဲ့မထားဘူးတဲ့သူကတတိလို့ပြီးတော့အဲဖရာအလောင်းကိုဆက်တင်တယ်တဲ့သူကပြောလို့လာ
အဲ့ဒါတွေထောက်ကြည့်တော့ကိုယ်ကဒါမှလာတော့ဆရာကြီးပြောတယ်။ညနေမှလည်းပဲသူကခဏတစ်ချက်နေပြီးတော့ဒီလိုစဉ်းစားပါလေနေဝသညာသာဆိုတာနေဝသညာနာသညာလေ။သင်ညာမရှိတဲ့ရှိချင်းနေဝသညာ။သင်ညာမရှိဘူးလို့ဆိုရမလို့ပဲလုံးလုံးမရှိဘူးလားဆိုတော့လုံးလုံးမရှိတာတော့မဟုတ်ဘူးလေနာသင်ညာသင်ညာလုံးလုံးတော့မကြည့်ဘူး။ညာတော့ရှိသေးဘူး။ထို့သူစိတ်ကလေးလည်းမရှိတဲ့ရှိပါဘူး။ဝေဒနာလည်းမရှိသေ
ခေါ်တယ်။အဲဒီဇံကနေပြီးတော့ရပြီးသူတွေသွားလို့ရှိရင်နေဝတ္တိယနာတညာပုံကြီးရောက်။နေဝတ္တိယနာတညာရဏဘုံဆိုတာကဘာပေါင်း7400လက်ရှိတယ်တဲ့အဲဒါရှည်ဆုံးပါပဲအထက်ဘဝက်ဆိုတာဒီဥစ္စာဘဝက်ဒါအမြင့်ဆုံးပုံဒါတဲ့ညင်းတဲ့ဘဝက်မဘဝမရှိဘူးအသက်ရှည်တာပါလေသူတွေညင်းရတာမရှိဘူး31ဘုံထဲမှာတော့သူ့လောက်ကောင်းတဲ့ဘုံမရှိဘူးအကောင်းဆုံးဘုံပါပဲဒါအမြင့်ဆုံးပုံနောက်စိတ်ကလေးတင်ငွေငွေလေးရှိတော့ဒါနိဗ္ဗာန်သာရောက်နေဒီနိဗ္ဗာန်ကျရင်နေခါရတဲ့လုံးလုံးချုပ်ပါဘူးသူမချုပ်တာလေးတည်းမယ်ရှိတယ်ချုပ်ကန်ကြီးရောက်နေဒီလူကမနာတိမွေနေလူညံ့နေတယ်ကောင်းတယ်လို့ကတော့ကောင်းနေတာပါပဲဒါပေမဲ့လုံးလုံးကမချုပ်သေးဘူးလုံးလုံးမချုပ်သေးတော့အဲ့ဒီကကဘာဝ7400တောင်မှစုရတဲ့ခါကျရင်ကဘာဝ7400တောင်ရှိတဲ့ခါကျသူကအဲ့ဒီကစုရနေပြန်မှာစုရပြီးတော့တခါလူပြေပြန်ရောက်လာမှာလူတယောက်ပဲခုနကလည်းဘာမှမတူဘူးသူလည်းပဲမကောင်းမှုအကုသိုလ်ဒုစရိုက်တွေမပြုဘူးလို့မဆွနိုင်ဘူးပြုရေပဲလေးပါလေကြာနေကြတာပဲသူဟာအမနာဆိုးတဲ့ဘဝတွေလည်းရောက်သွားနေနေတာဘာမှသိမရှာရဘူးအဲ့ဒါကြောင့်ဘုရားလောင်းကစဉ်းစားငါလိုချင်တဲ့တရားမဟုတ်ဘူးတဲ့ကပူရင်းနာချင်းပြင်းကင်းတဲ့တရားမဟုတ်ဘူးအဲ့တော့တရားသိရှာဦးမှာပဲဆိုပြီးတော့သူ့အတူကထွက်ပြီးတော့ရှာတာပေါ့။တရားထွက်ပြီးတော့ရှာ။အဲ့ဒီရှာရတာနေပဲရောက်သွားတယ်ဆိုတော့ဥရုဝေလာတော့ရောက်သွားတယ်။ဥရုဝေလာတော့ရောက်တော့ရေရင်တရားမြေကလည်းပဲရေလေးတွေကြီးကြီးလင်းလင်းနဲ့စီးပြီးတော့နေတာသူတွေ့တာပေါ့။စီးပြီးတော့နေတာသူရေရှိတဲ့ခါရောက်တယ်လို့နေရင်ကြာမြေဆိုတော့ဒီထဲမှာရောက်ခုတဲ့ပုံစံတွေရှိနေ။အဲ့ဒါနှွေကြလို့ရှိရင်ဝေးကြီးမရှိဘူး။မေမောကိုမိုးကုန်လို့ရှိရင်ကိုတည့်ရှိတာမဟုတ်ပါဘူး။အဲမိုးတွေပါလေဒီဘာနေတုံးတော့ပဲရှိတာ။ဆောင်းတွင်းတော့မှသိမရှိကျင်တော့ဘူး။သဲကြည့်ကြီးတယ်။ညစ်ဆိုရင်လည်းတို့သာရေးကြည့်လာတဲ့ခါတော့ပဲရေးရှိမှာ။ဟိုသဲကြည့်ကြီးတို့ကျင်တယ်။ဒီစီချောင်းသဲကြည့်ကြီး။အဲဖရာလောင်းအရင်ရောက်သွားတဲ့ခါတုန်းကတော့ရေးရှိတယ်။ရေးလေးကလည်းပဲဒီကြီးလင်းလင်းနဲ့ဖိပြီးတော့တော်လေးနဲ့အနီးပါဝင်းကျင်မှလည်းအနီးပါမှလည်းပဲဆုံးကရွာရှိတယ်တဲ့ဒီနေရာကနာအပြင်တရားထုတ်ခွေရသင်လျော်တဲ့နေရာပဲဆိုပြီးတော့တရားလောင်းကအဲ့ဒီမှာတရားထုတ်တရားထုတ်တော့ဘယ်လိုအားထုတ်ရမလဲဆိုတာမပါသေးဘူးပါသေးတော့ဘုခိတုံးကခစ်စားနေတဲ့အကျင့်တွေပါပဲအဲ့ဒီမှာအားထုတ်တယ်ဘာတွေအားထုတ်တယ်လဲဆိုရင်သူပထမစဉ်းစားဒီသဖန်းသာအဆူတဲ့တပင်ကခုတ်ပြီးတာကအဆူရေလဲသိမ်းရမယ်လာတော့မီးပို့လို့ရှိရင်မီးမထွက်နိုင်ဘူး။ဘာလို့လဲတော့ဆိုသူကမူလကလည်းဆိုဖြစ်နေတာ။ရေထဲစိန်ထားနေတယ်အမီးမထွက်နိုင်ဘူး။သခန်းသားကတော့ရေထဲတော့မစိန်ဘူး။သို့တော်လည်းသူကအဆူအတိုင်းပဲဖြစ်နေတယ်ဆိုလို့ရှိရင်လည်းရေမဆိုရင်လည်းသူကဆိုးနေတာနဲ့ဒါလည်းပဲမီးမထွက်နိုင်ဘူး။သခန်းသားအချောက်နေရမယ်။ချောက်ပြီးတော့ခါတယ်။ဘောင်းဘောင်းချောက်တာနေရစီစီးတွေခါတယ်ကိုယ်ချောက်ချောင်းနေတဲ့ဥစ္စာကိုပို့မဲ့တိုက်မဲ့ဆိုလို့ရှိရင်ပြီးပွင့်နိုင်တယ်တဲ့အဲ့ဒါလိုပဲကာမဂုဏ်အာယုန်နေနဲ့ရောကျက်ပြီးတော့နေလို့ရှိရင်တော့တရားဥစ္စာမရနိုင်ဘူးကာမဂုဏ်အာယုန်နဲ့မရောကျက်နေအောင်တော့အာမထုတ်လို့ရှိရင်လည်းမဖြစ်နိုင်ဘူးပြင်းပြင်းထန်ထန်အာထုတ်မှဖြစ်မှာပဲဆိုပြီးတော့ဒီသဘောကြတာပြင်းပြင်းထန်ထန်တရားတွေအာထုတ်တာပထမစိတ်စိတ်ချင်းနဲ့နှိပ်တယ်ဆိုတာစိတ်တွေတကားလည်းအံသွားကြည့်ကြည့်တကားလည်းစိတ်စိတ်ချင်းလိုက်ပြီးတော့နှိပ်ဘယ်ဘုံဘယ်နည်းနှိပ်တယ်လဲတော့ပြောတာဘူးဒီလိုပါလားစိတ်စိတ်ချင်းနှိပ်တယ်လို့ပြောတယ်စိတ်စိတ်ချင်းနှိပ်တယ်ဆိုတော့ဟိုတင်းနေမှာပေါ့ပေါ်လာတဲ့စကြဝဠာ၆ပြည်တန်းနေမှာပေါ့အခုဒီလိုအာထုတဲ့နေ့ရှိတယ်ဒီလိုအာထုတဲ့နေ့ရှိတယ်မဟာယာနတွေအာထုတာဟိုမှာဒီတိုင်းနေဆိုရှိတယ်ဟိုမှာဂျပန်ဘုန်းကြီးရောက်တာမေးကြည့်ဘာအာထုရတယ်ဆိုတော့ဒီလာတိုင်းလာတိုင်းစကြဝဠာ၆ပြည်နေရတာလေတခါတည်းတုံညဆိုင်အောင်လုပ်အောင်ပေါ့တုံညအကုန်လုံးအာယုန်တွေပြင်းစိတ်သွားအောင်ပေါ့လုပ်အောင်ပေါ့လောကတော့လာတိုင်းလာတိုင်းအာယုန်တွေကိုဖယ်ပြင်းနေစိတ်တွေအကုန်လုံးပြောင်းအောင်လုပ်နေရသီလာလည်းဖဲလည်းသီလာလည်းဖဲလည်းသွားဟာသွားဟာသွားဟာလို့ဟောမှာပေါ့ဒီလိုမသွားတာသွားတာမတတ်နိုင်ဘူးဆိုတာဒီလိုပဲလို့ဟောမှာဘာလို့ဟာတော့ဆိုအဲ့ဒါစိတ်ကြီးပေါ်တိုင်းပေါ်တိုင်းအာယုန်တွေပေါ်တိုင်းပေါ်တိုင်းအကုန်လုံးဖြောက်ပြင်းနေရတာလေဒီကဒီလိုအားထုတ်ရတယ်ဆိုတာနောက်ဆုံးကြဘာတွေ့တော့ဆိုဘာမှမရှိတာတွေ့တယ်လေဆိုဘာမှမရှိတာတွေ့တယ်ဆိုတော့ညလည်းပြောတာပါပဲညတွေ့တယ်ပေါ့ခင်စိတ်သင်္ခါရတွေအကုန်လုံးစိတ်ပါတယ်ပေါ့လေနိဗ္ဗာန်လို့ဆိုမှာပေါ့အဲ့ဒါတွေ့တယ်ဒီတော့အားထုတ်ပါများတော့ကြားတော့တစ်ခါတစ်ခါကိုစိတ်ကဘာအယုံမမမိပဲနဲ့
တယ်အဲ့ဒါကိုဘာမှမတွေ့ဘူးလို့ဆိုပြီးသူတို့သဘောကျမှာပါပဲတခါတည်းအကြတော့သူတို့ခေါင်းရှိတယ်သူတို့သမထထိုင်နေတဲ့ပုဂ္ဂိုလ်တွေကိုဆရာလိုက်ပြီးဒုနဲ့ကြိုက်ပြီးတယ်သူဒီမှာသင်္ကန်းတရားထုတ်တာသိမသက်သာဘူးဒီမှာယောဂီတွေဘယ်သူမှမမြင်ဘူးဒီမှာသက်သာနေတယ်သူဟုတ်ပါတယ်ဆရာထိုင်နေတဲ့ပုဂ္ဂိုလ်တွေခေါင်းကြီးကကြည့်ပါဦးဆိုတော့သွားပြီးတော့ကြည့်တယ်ပါပြီကြည့်တော့ဆရာထိုင်နေတယ်ပထမသူ့ဘုန်းကြီးပေါ့လေသူ့ဘုန်းကြီးဟောထားနေတယ်အတုနာတွေကလည်းဘုန်းကြီးတွေဥစဉ်တွေပေါ်မှာပဲဆိုရားနေပါဘူးမာယာနာရားနေပါပထမပုဂ္ဂိုလ်တစ်ပါးကနေပြီးတော့သူကဒုတ်လိုက်ပြီးတော့ပြလေးတွေကလှည့်ပါပြီးတော့ဒုတ်လိုက်ပြတယ်အဲ့ဒီဒုတ်ညာချတာသူ့ဒီဒုတ်တွေလိုက်ထားတာမဟုတ်ဘူးနောက်တစ်ခါဆရာကြီးလုပ်တဲ့ပုဂ္ဂိုလ်ကဒုတ်တစ်ခုခြိုင်ပြီးတော့ရှောက်ပြီးတော့ကြည့်ထိုင်မူနေရတဲ့ပုဂ္ဂိုလ်ကကြောက်ရိုက်တော့ဘုန်းကြီးလိုက်တယ်ကျော်ကျော်ရှိတော့သူကနာမပါကျော်ရိုက်ကဘုံဘုံရိုက်အဲ့ဒါတချို့လဲဒီဘုံဘုံရိုက်လိုက်တဲ့ခါကလာဒီအာယုန်တစ်ခါတည်းချုပ်သွားတယ်အာယုန်တကြောက်သွားတယ်တရားတွေ့ပါလို့လန့်သွားတယ်ဒီဘာသူစားမပြောတာဖောက်ဘုံကြီးနဲ့တွေ့ကြည့်တော့ဒီလိုပဲရတာအဲ့ဒါမျိုးနဲ့ဒီဘာရဲ့သူစားစိတ်တွေကိုတခါတည်းအံသွားကြိတ်ပြီးတော့စိတ်တွေကိုစိတ်စိတ်ချင်းနှိပ်ထားတယ်အဲ့ဒီမှာတရားတရားအထုပ်ပုံပါတယ်ဒီမိဒီမဘာနာတာပါဒရာပြီးဘုရင်ဆုံးမှာကြတော့သစ္စကတုံးကြမှာပါတယ်ကတော့မဟာသစ္စကတုံးတရားထုတ်ပုံနဲ့ပါနာဘောရီဘောရီတုံးမှာလည်းပါသေးခြင်းလည်းပဲသုတ်တခုမှာလည်းပါပါတယ်အလုံးသုံးသုံးဌာနလောက်ပါတယ်အဲစိတ်စိတ်ချင်းနှိပ်ပေါ့ခဲပြီးလို့နှိပ်တော့ပြန်မနိုင်တော့သူကချွေးတွေနဲ့ကြာဒိညာနေပြီးချွေးတွေနဲ့တတိကြာဆိုတာကိုအဲပြန်မနိုင်ဒါလည်းပဲဘာမှတော့မတွေ့ဘူးရေဘာမှတော့မတွေ့ပါဘူးလေသူအထုဒါပထမဆုံးအထုနောက်တစ်ခါထွက်သက်ဝင်တဲ့တရားဒါတွေငြိမ့်သွားလို့ရှိရင်ကောင်းပါပဲဆိုထွက်သက်ဝင်တဲ့ငြိမ့်အောင်လို့အထုအပ္ပန္နကသံပါဏပါဏကထွက်သက်ဝင်တယ်အပ္ပန္နဆိုထွက်သက်ဝင်တယ်ကျင်းထွက်သက်ဝင်တဲ့ငြိမ့်အောင်လို့အထုတယ်ထွက်သက်ဝင်တဲ့ငြိမ့်အောင်အထုတာပဲအပ္ပန္နကသံဆိုပြီးတော့အဲ့ဒီမှာပြတယ်အပ္ပန္နကသံဝင်စားတာဝင်သားဆိုလည်းတရားမဟုတ်ပါဘူးဒီဟိုသင်းမှာပဲသူကထက်တဲ့ဝင်တဲ့ညင်းအောင်လည်းချုပ်တာပါပဲပါဇက်ကလည်းပဲမထွက်ရအောင်ဖိတ်တာနှာခေါင်းကလည်းမထွက်ရအောင်ဖိတ်ပါဇက်နဲ့နှာခေါင်းကတခါလည်းမထွက်ရအောင်ချုပ်ထားတော့လေဆိုတာကသူကနေတာမှမဟုတ်ပဲသူကနားကနေပြီးထွက်ထားတဲ့လေတွေကတခါလည်းနားကနေပြီးဒီတွေထွက်လိုက်တာတခါလည်းအတန်းကြီးတူးနဲ့ဆက်တယ်နားထဲမှာလည်းပြင်ပန်းလို့ဒုက္ခတွေရောက်လိုက်တာဆိုတာကဒါသူပေးပြီးအထုတ်ဟမ်ဒါသူဆရာလောက်ပထမဟိုလောကမှာခစ်စားနေတဲ့အတိုင်းဒီလိုပြင်းပြင်းထန်ထန်ပြင်ပြင်းပမအားထုတ်လို့ရှိရင်ကောင်းတယ်လို့ယူဆတဲ့ဝါဒတွေရှိတယ်အဲ့ဒီဝါဒတွေအရနဲ့ဒါတွေကအားထုတ်စမ်းကြည့်မှာဒါအတ္တကိလေသာမျိုးရောခေါ်တယ်အင်းကိုမိမိကတော့အားထုတ်တာတဲ့လို့ဆက်တယ်ငါကပြီးတော့ပါဇက်ကလည်းမထွက်ရအောင်နှာခေါင်းကလည်းမထွက်ရအောင်နားကလည်းမထွက်ရအောင်နားရောတခါသုံးဌာနာပိတ်လိုက်တော့သုံးဌာနာပိတ်လိုက်တော့ထွက်သွားဝင်တဲ့လေတွေကတခါကောင်းမှဝင်ပြီးထိုးရတယ်တခါလည်းတချုံညာနဲ့ထိုးသလိုပဲနားရတယ်တခါလည်းအတင်းအထုတာလေဖရာလောင်းကိုတင်းပုဂ္ဂိုလ်ဆိုရင်ဘုံဘူးတော့ပြေးသွားမယ်သူကသူကတော့ဖရာပြည့်ရမယ်ပုဂ္ဂိုလ်မဟုတ်ဘူးဒီကမရှိဘူးလို့အဲဒီကနေပြီးနှာခေါင်းကလည်းအဒီနှာခေါင်းရောဗစရောနားရောမထွက်ရအောင်လုပ်တော့ကောင်းတာမဟုတ်ဘူးဒီဝန်းကဥရိပါရိညာတခါလဲဟိုးရည်တာဒါနဲ့ပြီးတယ်လို့ပဲနားရတယ်ကွာဒါလည်းဟုတ်မှာပဲလေးရံထွက်ရလို့ရှိရင်နားတယ်တခါတခါပိုက်ထဲဒီနေသိနေတာအောက်အဲပါလေညမရာဆင်းရဲဒုက္ခတွေတွေ့ရပါတယ်ဒါလည်းတော့ဘာမှတရားထုံးမတွေ့ပါဘူးတဲ့နောက်သားနဲ့တရားလည်းမဟုတ်သေးဘူးဆိုပြီးတော့နောက်ပါအာထုပ်ကြံလဲဆိုတော့တခါကအစာအာရကြတယ်စနေလို့ပဲအစာအာရမရှိရင်တော့ဒီသာငိမ့်တဲ့တရားတွေ့မှာပဲဆိုပြီးသာအာရတို့တဖြည်းဖြည်းဖြတ်ဖြည်းဖြတ်တယ်နောက်ဆုံးဘယ်လောက်ရောက်သွားတော့ဆိုတော့ပဲကျုပ်ကြီးလက်တကောလောက်ပဲမုံလို့ပဲပြုတ်တယ်ပဲကျုပ်တဲ့အကြီးလေးအကြီးလေးလက်တကောလက်ဆုံခေါ်တယ်ပြီးတော့ဒီလိုလက်ကလေးနဲ့တစ်ဖက်ပေါ့လက်နှစ်ဖက်ဆိုတော့လက်တစ်ခုခေါ်တယ်လက်တစ်ဖက်တည်းဆိုတော့လက်တစ်ဆုံလောက်ခေါ်တယ်အဲ့ဒါနှစ်ဆုံသုံးဆုံးလောက်ရှိပါတယ်အဲ့ဒါပဲတနေ့တနေ့သားပဲသားပဲတောက်တာပဲဒါနဲ့ညတာဆရာလောင်းမှုခံနေတာတည်းပုဂ္ဂိုလ်တွေလို့လို့ရှိရင်ဒါလည်းသိနိုင်တဲ့ဥစ္စာဆရာလောင်းမှာတော့ဥစ္စာယုတ်တရားနဲ့ကောင်းတယ်နည်းနည်းစားရတယ်သူကပြီးတာပဲဘာမှကိစ္စမရှိဘူးညနာစားလည်းစားကြည့်တော့တာဘာမှကိစ္စမရှိဘူးနေဓာမီညတဲ့ပုဂ္ဂိုလ်ကညနာစားလိုက်ရင်စားမကြည့်ဘူးဒုက္ခရောက်ဓာမီအားကောင်းနေတဲ့ပုဂ္ဂိုလ်ကြတော့လည်းပဲနည်းနည်းလေးစားလို့ချင်းပိုက်ချောက်ပူလောင်ပြီးတကယ်လည်းဒုက္ခတွေရောက်တော့မခံနိုင်ဘူးဆရာလောင်းရဲ့ဥဒုကတော့ကံစားတည်သောခေါ်တဲ့ဥရုကညီမျှနေတယ်တဲ့ဘာသာတည်သောကတခါလဲမအေးလို့မပူလို့ညနေလောက်စားရလဲပြီးတာညနေစားရလဲကိစ္စမရှိဘူးဆိုကြည်သောတာမကြည်တာမကြည်အဲ့လောက်အမှန်ကောင်းနေတာမဟုတ်ဘူးဘာမှတော့မဖြစ်ဘူးမဖြစ်ရင်လည်းတဖြည်းဖြည်း
အစာအာရမရှိတော့ပိန်ပိန်လိုက်တော့တာဘယ်လောက်ပိန်သွားလဲဆိုလို့ရှိရင်အယိုးနဲ့ရင်းကြတယ်အခုအယိုးကြီးတွေပါလေတွေ့မှာပေါ့အဲဒါအယိုးကြီးတွေကသူသဘာဝကြတယ်ဒီတိုင်းပါလေဘိုက်ကနေစရင်ကြိုးရုပ်တွေ့တယ်ကြိုးကနေပြီးစရင်တော့လည်းဘိုက်ရည်တွေ့တာပဲလူသားတော့ပိန်နာတာဘယ်လောက်ပိန်သွားလဲဆိုတော့ဒါကနေတခါတခါကြီးကြီးငယ်ဆွညင်နေဆိုပြီးတော့အားထုတ်တော့ကိုကြီးကြီးငယ်လည်းဘာဆွဆွညာကြည့်မဲ့အသားမစားတော့မှာပဲဒါပေမဲ့လို့အတွင်းမှာလေးတွေပါဒီကန္နာရတာရှိတာပေါ့အဲဒီမှာအထုံအထုံနဲ့တခါတခါကျမှောက်ရင်များလဲပြီးတော့နေတာမထနိုင်ဘူး။အဲဒီလိုတခါတည်းမင်းမောပြီးတော့လဲနေတာမျိုးတချို့နတ်တရားသွားပြီးတော့သူသမီးတော်သုဒ္ဓေါရဏမင်းကြီးသွားပြောအဲရှင်ဆံရသေးတာမင်းသားချင်းပေးချပြီဆိုပြီးတော့သွားပြော။တချို့ကလည်းအဲဒီလိုလဲနေတာဟာကိုဇံဝင်သားအနေနဲ့ပြောရပြီးတော့အမျိုးမျိုးပေါ့နတ်တရားလည်းပဲနတ်တွေလည်းပဲတချို့နတ်တရားသိပြီးတာမဟုတ်ဘူးဆိုဒီလိုပဲသူလည်းပဲအတွေးနဲ့သူတို့လည်းပြောကြတာတွေးနဲ့ယူဆတာလေ။အဲ့ဒီလိုပြင်းပြင်းထန်ထန်အားထုတ်ခဲ့ပါတယ်တဲ့အဲ့ဒါဟာအကုန်လုံးပေါင်းလို့ရှိရင်6နှစ်ရှိပြင်းပြင်းထန်ထန်အားထုတ်နေတော့လည်းပဲဘာမှမတွေ့ဘူးမတွေ့ရတော့ဘူးဘုရားလောင်းတော်ကစဉ်းစားတယ်လောကမှာပြင်းပြင်းပန်းပန်းအားထုတ်တာတော့ကျင်းစွန့်ကုန်ပြီပြင်းပြင်းပန်းပန်းအားထုတ်တဲ့ဆိုတဲ့ပုံကိုယ်လေးဒါလောက်နေမှာပဲတရက်တော့ပူပြီးအားထုတ်တာရှိမှာမဟုတ်ဘူးဒါလောက်ပဲနေမှာပဲဆိုပြီးစဉ်းစားစဉ်းစားဆိုတော့လည်းဒီလိုအားထုတ်တဲ့ငါပါရတယ်ဘာတရားတွေ့ဘာတရားမှမတွေ့ဘူးသူဒီကဏ္ဍဒီဥစ္စာတော့တရားတွေ့တယ်နီလားမဟုတ်ဘူးကိုပင်မအောင်လို့ယုံနေတရားဟာမတွေ့နိုင်ဘူးမှသဘောပေါက်လာတာပထမကတော့ဟိုစမ်းကြည့်ဦးမယ်သဘောမျိုးမဟုတ်ဘူးဒါသူဟုတ်မလားလို့ဒီအားထုတ်ကြည့်တာတော့ဒါမဟုတ်ဘူးမဖြစ်နိုင်ဘူးဆိုတော့သဘောပေါက်ပြရငယ်ငယ်ကမွေးဖွားကစငယ်ငယ်တုန်းကသုရဒနာမင်းကြီးလက်ထုံမင်္ဂလာပြုတဲ့အခါမှာဒါကြီးပင်ရိတ်မှာဘုရားလောင်းမှာသိပြီးတော့ထားတယ်လက်တော်မင်္ဂလာကျင်းပလက်တော်မင်္ဂလာကျင်းပတော့နွားတွေလည်းပဲရွှေတွေငွေတွေကိုလို့ပေါ့လေမင်းနေဆိုတော့သူတို့ထင်တာတွေကြောက်လို့နားပြီးတော့သူတို့စွမ်းကုန်လို့နားလက်တော်မင်္ဂလာအဲဒါဖွန်တွေကလည်းပဲအမှန်ရွှေတွေငွေတွေနဲ့ကိုပြီးတော့ဘုရင်ကလည်းပဲအမှန်ကောင်းတဲ့အဝတ်အစားတွေဝို့လို့ကျိုးတွေကလည်းကောင်းနေပေါ့လေရွှေကျိုးငွေကျိုးတွေနေမှာပေါ့သူတို့ကအဲဒီမှာလက်ထွန်းတော်ဘုရားလက်တော်မင်္ဂလာလို့လက်တော်မင်္ဂလာလို့တော့ဘုံရှိတဲ့ပုဂ္ဂိုလ်လို့လို့ရှိရင်ကောင်းတာပဲတင့်နေတာပဲဆိုတာပြီးတော့ဘုရင်မင်းမြတ်ကဒီလိုလက်တော်မင်္ဂလာလို့ပြောဆိုတော့ဒါအသိပြီးတော့ကြည့်ကြကြည့်ပွဲကြီးလာရင်အမနာကောင်းတဲ့ပွဲကြီးအနေရတယ်ဆိုကြည့်ကြတာပေါ့အမနာကောင်းတဲ့ပွဲကြီးဒါတော့လက်တော်မင်္ဂလာမှာဒီပထမသွားလိုက်ပြန်လိုက်အဲ့ဒီမှာသွားရကနေဒီအပြန်များကြတော့တဲပြီးတော့တခါတည်းစိတ်ဝင်စားကြကောင်းစုလာတယ်ဒါလည်းပြိပတ်တွေအုံအုံချွတ်ချင်တယ်ဟောပါတယ်ပြေးပြီးတော့အဲ့ဒီမှာဘုရားအလောင်းကဒီတော့ကကလေးတွေရှိတယ်အဲဒီပင်ကြီးမှာသိတယ်အထင်းတော်တွေဘာတွေရှိတာပါလဲဒီမှာဒိန်တော်တွေနဲ့ကလကားတွေဘာတွေကာပြီးတော့ဒီမှာအထင်းတော်တွေနဲ့ဒီမှာရှိတယ်နေတော့ကိုမာတဲ့ဥပ္ပါကောင်းတဲ့တခါလဲရတုမင်္ဂလာကအမတန်းကိုပွဲကြပြီးကောင်းနေတဲ့အချိန်ဆိုတော့ဒီကအထင်းတော်တွေကလည်းသွားကျင်လာပေါ့သူတို့လည်းကြည်ကျင်လာတာပေါ့ကြည်ကျင်လာတော့ညာတော့လည်းပဲဒီကလေးလည်းပဲငယ်လေးလည်းဒီအိမ်နေတာပဲလေတို့ခဏပွဲသွားကြည့်လိုက်ဦးမှာပဲဆိုပြီးတော့ရတုမင်္ဂလာသွားကြည့်တော့လည်းမပြန်နိုင်ဘူးမပြန်နိုင်တော့ဘုရားအလောင်းတော်ကသူကအိမ်မှာမပြောပဲပြီးတော့အရင်မှထထိုင်ထိုင်ပြီးတော့ဘယ်သူမှမရှိတော့ဘဝဆက်သက်ရအလေးလာတယ်ရှိလာတော့သူကထွက်တော်ဝင်တဲ့သူကနှလုံးသွင်းတာပေါ့ထွက်တော်ဝင်တဲ့နှလုံးသွင်းတာထွက်တော်ဝင်တဲ့နှလုံးသွင်းတဲ့နေမှာဆန်းရဘုရားအလောင်းဆိုကလေးဆိုတော့ရမှာကုပ္ပမဲ့လို့ကလေးတွေပါတယ်အထုံးရင်ရလွယ်တယ်ဘုရားသမာဓိပိတ်ရလွယ်တယ်အဲ့ဒါဈာန်လေးရအဲ့ဒီဇန်ရပြီးတော့ဟိုကတော်တော်နဲ့ပြန်မလာဘူးပြန်မလာတော့ကိုနေတောင်းကလွဲပြီးတော့သွားလို့နေရီတွေပါတယ်တောင်းမတယ်နေရီကတခြားကလေးကတခြားဖြစ်ရအောင်ဆိုတာတောင်းမနေရီကမလွဲဘူးဆိုတယ်သူကဆရာအောင်ရှိနေတော့နေရီကနေနဲ့တော့မတည့်ဘူးမတည့်ဘဲနဲ့အရေးကဒီမှာဆရာအောင်မှမတည့်ဘူးအရေးမရှိဘူးဒါနဲ့ဒီလိုထူရတယ်မြင်ရတော့ဘုရားဆရာအောင်ကလည်းထိုင်ပြီးတော့ဇန်ဝင်စားနေသူကဇန်ဝင်စားနေဇန်ဝင်စားပြီဇန်ဝင်စားဇာစိတ်တွေနဲ့တခါလဲကြည့်ပြီးတော့နေဟိုအရေးကလည်းမလွဲဘူးဆိုတော့အဲ့ဒါတွေမြင်ရတော့ဒုရောဏမင်းကြီးကလာပြီးတော့တရားကြည့်ပြီးတော့တခါလဲအံအောလုံးသူစမ်းလုံးကသူသားသူရှိခိုးတာကိုအဲ့ဒီတုန်းကအာနာပါနဇာရခဲ့ဘူးဒါပြန်တတိယလာပဲတဲ့ဘုရင်ကငငယ်တုန်းကဒါလေးအထုတာတော်တော်ကောင်းတယ်တော်ချမ်းသာတဲ့ဥစ္စာကြီးအဲ့ဒါလေးအထုရလို့ရှိရင်ဒီတရားသူရလောက်ကြရှိတယ်ဒီကူပေါ်တယ်ခဏဧသေးဝမေဘောဘောရာရတယ်နောက်ပါဆုံးဖြတ်လိုက်တယ်ဧသေးဝဧသောဧဝဤအာနာပါနဇံတရားသည်ပင်လင်းဘောရာယသစ္စာလေးပါးတရားကိုသိခြင်းကမေဃောအလံမှန်ပေ၏အဲ့ဒါမှန်ပါပဲသုံးချက်ချက်ဆုံးချက်ချက်ပြီးတော့ဒီတရားကို
အထုရမှာကြောက်သလားစဉ်းစားတယ်ငါသာအထုရမှာကြောက်သလားစဉ်းစားလိုက်တော့ငါမကြောက်ဘူးဘာကြောက်အောင်လဲငါချမ်းသာတယ်ငါကောင်းတဲ့တရားမကြောက်ဘူးအထုဘူးသူကသုံးပြနေတယ်သူကသုံးပြပြီးတော့ဒါသို့ပဲမယ်လို့တပည့်တရားကအခုလောက်အစာဟာရမရှိဘဲနဲ့ပိန်ချောက်ပြီးတော့နေတော့အထုလို့မရဘူးတဲ့စာဟာရလည်းကြည့်မှအထုလို့ကြည့်တယ်သာရမရှိတော့ပဲအာထုနေမိမှာတော့အာမမရှိပဲဒါတော့အစာလေးစားအောင်ပါပဲဩလာရိကအာဟာရအာရိယံကျန်တော့အစာအရာလေးတွေစားအောင်ပါပဲလို့စိတ်ကူးပေါ်ပြီးတော့ကျန်တော့အာရာလေးတွေနည်းနည်းလေးကစားစားမှာပေါ့လို့နည်းနည်းကြီးခါလေးစားလို့တော့ဖြစ်ပြီနည်းနည်းလေးကစားပြီးတော့စားပြီးတော့စားတော့အဲ့ဒီခါတုန်းကဝကျုံငယ်ပြုနေတယ်ဆွဲကင်္ဂါဦးတွေဟုတ်လားသူဟောနေတဲ့တရားတွေကဟိုဒီမဆက်ကြတဲ့မှာတော့ကြတော့ဟိုဒွေးမေးခွေအန္တဆိုတာဒါပြောတာကွာဒါကိုဟောတာတခြားဟာမဟုတ်ဘူးတရားဟောတာတောင်းမကွာဒါကြေကြေဝုံဝုံပြောနေရတာငါဒီကပြောထားမှာဟိုနားလည်မဟုတ်အဲ့တော့ပြည့်စွဲငါးခုတွေကဝကျဝငယ်ပြုနေကြတယ်တို့ဆရာရှင်ဂေါရမတရားတွေရှင်းဥစွာပြီးနေမယ်ပြီးရင်ညတို့ဒီတရားရှင်းဥစွာပြီးမယ်ရှင်းဥစွာတခါလည်းအမွေးခံမလို့ဘုရားတရားမှုရှိဥစွာခံလို့ဒါနဲ့ဝိကျုငယ်ပြုနေဒီနေ့တော့လေတရားရနုနုပေါ့ညရမယ်မနေ့ရမယ်ဟာညောပြီးတော့အာဂုနဲ့ခါတယ်ကိုယ်ကိုယ်ဝိကျုငယ်ပြုရအမိုက်လဲကြအဝှျော်ပေးရပါလို့ကြပါလို့စားပြတော့ကြားလေးတွေလည်းပဲသူထိုက်တရားလို့ဆိုသူခုနပြောတဲ့ပဲပြုရေတို့ပါတော့သူကတ်ကြမှာပါလို့အဲ့ဒါလေးကဝိကျုငယ်တွေရှောက်ပြီးတော့ပြုစောင့်နေကြဒီနေ့ပြောနုနုနေ့ချင်းကပြောနုနုပေါ့လေသူဆရာဗာတရားတွေတွေ့လာပြောလိမ့်မလားဆိုညှော်လိမ့်ညှော်လိမ့်နဲ့အထုံးတာသူတို့ကလည်းပဲယုံကြည်တဲ့ဒီဟိုဒုက္ခသီယာကျင့်နေကျင့်တာပင်ပန်းမစားမတော့ပဲကျင့်တာဖြင့်အကောင်းဆုံးပဲဒီကျင့်ကနေပြီးတော့ပဲတရားရနေတယ်သူတို့ယုံကြည်ထားတာသူယုံကြည်ထားတာတရားတော်နီးပြီသူဆရာပိန်သွားတော့နီးသွားညာညာပိန်လေးလေးသူနီးလေးလေးသူယူစားမှာပေါ့လေသူကအစာရမစားလေးလေးသူကနီးလေးလေးသူကယူစားမှာပေါ့အဲတော့အာကွင်းနဲ့ဘုရားလုံးကသူကသူဆုံးဖြတ်ချက်ချရခုနပြောတဲ့အတိုင်းအစာရတယ်ပြန်စားပါဘူးကျန်စားရသူစိတ်ကျက်သွားတယ်မနေ့စိတ်ကျက်သွားတာဖြစ်ပါဘူးသူကကမ္မထာန်ထွက်ပြီတဲ့ဗဒနာဝိပန်တော့ကမ္မထာန်ကထွက်ပြီ